Welcome to the Voice of America in Burmese. Mingla nya jama tora shi mya khmyar. Noimala 22 ye tanin la ne nya VOA Myanmar ban ye season ni go American pi taung su Washington DC myo lo ga ni dai yai thol lwin pe ni ba bi khmyar.မဆန်တော့ကြည်ည9နိုင်ကနေ10နိုင်အထိထုတ်လွှင့်ပေးနေတဲ့စီစဉ်ကိုတော့လိုင်းနိုမီတာ1925နဲ့30နှစ်တို့အပြင် VOA မြန်မာပိုင်းရဲ့ Facebook နဲ့ YouTube စာမျက်နှာတို့ကနေလည်းဓာတ်ရိုက်နားဆင်လို့ရနိုင်ကြပါတယ်ခင်ဗျာဒီကနေ့ညမှာအစီအစဉ်မှုဖြစ်ကျွန်တော်ဇော်ဝင်လိုင်းကဆောင်ရွက်ပေးတော့ပါမယ်မင်္ဂလာပါခင်ဗျာကျွန်တော်တမောင်သားမှာပေါ့မြတ်သူနဲ့ဒူဒီကနေ့သတင်းတွေကိုကြီးညာပေးမှာပါမြန်မာမပါပဲတရုတ်နဲ့အာဆီယံထိပ်သီးအစည်းအဝေးကိုဒီကနေ့ကျင်းပလိုက်ကြပါတယ်ဒေါက်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့ဆက်သွယ်ရေးအမှုနဲ့ပုံကုံသွင်းကုံအမှုတွေကိုဒီကနေ့တရားရုံးမှာအပိသက်ရှောက်လဲခဲ့ကြပါတယ်။နိုင်ငံတကာရဲတပ်ဖွဲ့ညီလာခံကိုမြန်မာစစ်ကောင်စီကိုယ်စားလှယ်တက်ရောက်ခွင့်မပြုဖို့နိုင်ငံတကာနဲ့မြန်မာရဲဘက်ဖွဲ့စည်း150ကျော်ကတောင်းဆိုလိုက်ကြပါတယ်။အခုလိုမြန်မာသတင်းတွေပြင်နိုင်ငံတကာသတင်းတွေကိုလည်းဒီကနေ့ကြားကြရမှာပါ။ဟုတ်ကဲ့ပါခင်ဗျာ။ဒီကနေ့ညသောရရှင်တို့နားဆင်ကြရမယ့်အထက်မှာတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေအပြင်ဒေါက်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်တို့ရဲ့အမှုတွေအကြောင်းကိုပထမဦးဆုံးကြားနာကြားရပါမယ်။တရားသူကြီးတွေအနေနဲ့ကတော့ခိုင်းတာကိုနာခံတဲ့ခေါင်းနဲ့ပဲသူတို့ခင်ဗျာပါစဉ်းစားနေရတော့သူတို့ရဲ့လွတ်လပ်ခွင့်ကလည်းအင်မတန်မရှိတော့ပဲ။ဒီကနေ့နေပြည်တော်အထူးတရားရုံးမှာကြားနာခဲ့တဲ့အမှုနောက်ဆုံးအခြေအနေတွေကိုဥစွာနားဆင်ကြားရပါမယ်။အဲဒီနောက်မှာတော့မြန်မာမပါတဲ့တရုတ်အာဆီယံထိပ်သီးဆွေးနွေးပွဲသုံးသက်ချက်စကိုင်းတိုင်းကလေးမျိုးကတိုက်ပွဲနောက်ဆုံးအခြေအနေကင်းပြင်းတဲ့အတွင်းမှာစကားဆာဥက္ကဋ္ဌရင်တန်းမိုင်းခွဲတိုက်ခိုက်ခံရတဲ့အကြောင်းတွေကိုနားဆင်ကြရဖို့ရှိပါတယ်။နောက်ပိုင်းအပတ်စဉ်ကဏ္ဍတွေမှာတော့သတင်းတော်မတ်စုစီးပွားရေးကဏ္ဍဘလော့ဂါတွေပြောသမျှအစီအစဉ်နဲ့တက်တန့်ရောင်သတင်းလွှာတို့ကိုတင်ဆက်ပေးတော့မှာပါ။အဲ့ဒါတွေမတင်ဆက်ခင်အခုအရင်ဆုံးတော့တင်းလှညအတွက်နောက်ဆုံးရသတင်းတွေကိုဥတမောင်တန်းနဲ့ကိုအောင်မြတ်သူတို့ကတင်ပြပေးကြပါမယ်ခင်ဗျာ။မြန်မာမပါပဲတရုတ်နဲ့အာဆီယံခေါင်းဆောင်တွေရဲ့ထိပ်သီးအစည်းအဝေးကိုတနင်္လာနေ့မှာကျင်းပလိုက်ကြပါတယ်။အွန်လိုင်းကတွေ့ဆုံဆွေးနွေးကြတဲ့ပွဲကိုနိုင်ငံရေးအဆင့်မဟုတ်တဲ့တန်တဖန်တယောက်တက်မယ်လို့မျှော်လင့်ထားခဲ့ပေမဲ့ပေါ်မလာခဲ့တဲ့အကြောင်းမလေးရှားနိုင်ငံခြားရေးဝန်ကြီးစိုက်ဖူဒင်အဗ်ဒူလာကအတည်ပြုကြေညာပါတယ်။မြန်မာကိုဘယ်သူကိုစားပြုရမယ်ဆိုတာကိုတော့အနည်းဆုံးအားလုံးသဘောတူကြပါတယ်။အနည်းဆုံးနာမည်တော့ရှိပါတယ်လို့နိုင်ငံခြားရေးဝန်ကြီးကရိုက်တာသတင်းဌာနကိုပြောပါတယ်။အာဆီယံအထူးကိုယ်စားလှယ်သွားရောက်ရေးကိစ္စအကောင့်ထဲပေါ်လာလိမ့်မယ်လို့အာဆီယံဖွဲ့ဝင်နိုင်ငံတွေကအလို့ငုံမျောလင့်နေကြဆဲဖြစ်ပါတယ်လို့လည်းဝန်ကြီးစိုက်ဖူဒီအဗ်ဒူလာကဆိုပါတယ်မြန်မာကောင်စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာတော့တရုတ်အာဆီယံထိပ်သီးဆွေးနွေးပွဲအတွက်မြန်မာကိုယ်စားလှယ်တက်နိုင်အောင်တရုတ်နိုင်ငံကညှိနှိုင်းဆောင်ရွက်ခဲ့ပြီးမဲ့အချို့အာဆီယံနိုင်ငံများကနိုင်ငံရေးရာထူးမရှိတဲ့ကိုယ်စားလှယ်ဖိတ်ကြားရေးကိုပဲဖိအားပေးဆောင်ရွက်ခဲ့ကြတယ်လို့ဖော်ပြပါတယ်ဒါကြောင့်မြန်မာစစ်ကောင်စီဘက်ကကိုယ်စားလှယ်တဲ့ရောက်နိုင်ခြင်းမရှိဘူးလို့ပြောပါတယ်နိုင်ငံငယ်တွေကိုနိုင်ခြင်းလွှမ်းမှုမှာမဟုတ်ဘူးလို့ဒီနေ့ထိပ်သီးအစည်းအဝေးမှာတရုတ်သမ္မတရှီဂျင်ပင်ကပြောလိုက်ပေမဲ့ဖိလစ်ပိုင်သမ္မတဒူတာတေးကတော့တရုတ်ပင်လေကိစ္စနဲ့ပတ်သက်ပြီးအငြင်းခုန်ဖြစ်နေရတာကိုသူမုံလီချောင်းနဲ့တရားဥပဒေစိုးမိုးဖို့လိုအပ်ကြောင်းတရုတ်သမ္မတကအင်ရှင်ဖြစ်ကျင်းပတဲ့ဒီအစည်းအဝေးမှာကြေညာသွားပါတယ်နေပြည်တော်တည်ထောင်တရားရုံးမှာတနင်္လာနေ့တိုင်းဆက်စည်နေတဲ့သမ္မတဦးဝင်းမြင့်နဲ့ဒေါအောင်ဆန်းစုကြည်တို့ပေါ်ဆွဲချက်တင်ထားတဲ့တဘာဝဘီးဆိုင်ရာအမှုနဲ့ဒေါအောင်ဆန်းစုကြည်ပေါ်ဆွဲဆိုရတဲ့ကုံတော်ရေးအမှုပို့ကုံသွင်းမှုအမှုတွေအတွက်ဒီကနေ့နိုဝင်ဘာလ22ရက်နေ့မှာဆက်လက်ကြားနာဆက်စည်ပါတယ်။ဦးဝင်းမြင့်ကိုရောဒေါအောင်ဆန်းစုကြည်ကိုပါဆွဲချက်တင်ထားတဲ့တဘာဝဘီးအမှုနှစ်ခုစလုံးအတွက်အပိသက်လျှောက်လဲချက်တွေကိုဒီကနေ့တင်ပြလျှောက်ထားခဲ့ကြတယ်လို့နေပြည်တော်ကလာတဲ့သတင်းတွေအရသိရပါတယ်။ဒီအမှုနှစ်ခုလုံးအတွက်လာမယ့်ဒီဇင်ဘာလ6ရက်နေ့မှာဆုံးဖြတ်ချက်ချမှတ်မယ်လို့တရားသူကြီးကသတ်မှတ်လိုက်ပါတယ်။ဒီကနေ့ရုံးချိန်မှာဒေါအောင်ဆန်းစုကြည်ရဲ့အမှုသုံးမှုတွေကပို့ကုံသွင်းကုံဥပဒေချိုးဖောက်ရဲဆိုတဲ့အမှုနဲ့ဆက်သွယ်ရေးဥပဒေချိုးဖောက်ရဲဆိုတဲ့အမှုတွေအတွက်ဒေါအောင်ဆန်းစုကြည်ကိုယ်တိုင်တသက်အနေနဲ့ဖြေဆိုလျှောက်ထားခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့ရှေ့နေတွေအနေနဲ့ဒရင်းမီဒီယာတွေကိုသတင်းမပေးရလို့စစ်ကောင်စီကတားမြစ်ထားတဲ့အတွက်တရားခွင်မှာသူပါရီဖြေဆိုခဲ့တယ်ဆိုတဲ့အသေးစိတ်ကိုမသိရပါဘူး။လာမယ့်ဒီဇင်ဘာလ6ရက်နေ့မှာပဲပို့ကုံသွင်းကုံဥပဒေနဲ့ဆက်သွယ်ရေးဥပဒေအမှုနှစ်ခုစလုံးအတွက်အပိသက်လျှောက်လဲချက်တွေကိုကြားနာဖို့ပြန်လည်ချင်းဆိုရတယ်လို့စုံစမ်းသိရှိရပါတယ်ခင်ဗျာ။ Interpol လို့အင်္ဂလိပ်လိုသိကြတဲ့နိုင်ငံတကာရဲတပ်ဖွဲ့ရဲ့ညီလာခံကိုစစ်ကောင်စီကိုယ်စားလှယ်အဖွဲ့ကိုတရားဝင်မပြုဖို့မြန်မာနဲ့နိုင်ငံတကာရဲဘက်အဖွဲ့စည်းပေါင်း259ဖွဲ့ကတောင်းဆိုလိုက်ကြပါတယ်။ Interpol အဖွဲ့ဥက္ကဋ္ဌကင်မြောင်ယန်ထရိုဒီယမှုချုပ်Jagan Stock နဲ့အလုံးမှုဆောင်ဖွဲ့စည်းကိုပြပွေးလဲစားထဲမှာအခုလိုတောင်းဆိုလိုက်ကြတာပါ Interpol ရဲ့အနာဂတ်အမျှော်မြင်ကကမ္ဘာသူကမ္ဘာသားတွေရဲ့လုံခြုံရေးကိုပံ့ပိုးပြီး
စိတ်ချရတဲ့ကဘာဖြစ်အောင်ရဲတပ်ဖွဲ့ကိုချိတ်ဆက်အလုပ်လုပ်ရေးဖြစ်တာကြောင့်စစ်ကောင်စီရဲ့လုပ်ရတွေဟာ Interpol ရဲ့အနာဂတ်အမြင်နဲ့ဖိလန်ဆန့်ကျင်ဖြစ်နေတာကိုအရက်ဘက်အဖွဲ့အစည်းတွေကထောက်ပြလိုက်ရပါတယ်89ချိန်မြောက်ထွေးလင်းညီလာခံကိုပြည်ထောင်စုဒုတိယဝန်ကြီးဒုတိယဗိုလ်ချုပ်ကြီးတန်းလိုက်ဦးဆောင်တက်ရောက်မှာဖြစ်တယ်လို့ဆမဖော်ပြထားပါတယ်။နိုင်ငံတကာအသိုက်အဝန်းကစစ်ကောင်စီကိုအတိမတ်ပြုဖို့ညှင်းဆိုထားကြပြီးကုလသမဂ္ဂထွေးလင်းညီလာခံ COP26 ကုလသမဂ္ဂရာသီဥတုညီလာခံအာဆီယံထိပ်သီးအစည်းအဝေးပြီးယခုကျင်းပနေတဲ့အာဆီယံတရုတ်ထိပ်သီးအစည်းအဝေးတွေမှာစစ်ကောင်စီကိုတက်ခွင့်မပေးခဲ့ကြပါဘူး။ဒါ့အပြင်ပြည်သူလူထုပေါ်ကြမ်းကြုတ်ရက်စက်စွာဖိနှိပ်တိုက်ခိုက်နေတာကလူသားမျိုးနွယ်တရားလုံးပေါ်ကျူးလွန်တဲ့ရာဇဝတ်မှုပြောင်းနိုင်တယ်လို့ကုလသမဂ္ဂရဲ့တရားလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ IIMM ကလည်းပြောဆိုထားတာကိုအရက်ပဲအဖွဲ့အစည်းတွေကထောက်ပြလိုက်ပါတယ်။ဖိနှိပ်မှုမူဝါဒနဲ့ရတပ်ဖွဲ့ကကျူးလွန်ခဲ့တဲ့အကြမ်းဖက်ဖိနှိပ်မှုတွေကိုအတွက်ဒုတိယဗိုလ်ချုပ်ကြီးတန်းလိုက်ကတာဝန်ရှိတဲ့ပြည်ဥရောပသမဂ္ဂရဲ့ပိတ်ဆို့အရေးယူတဲ့စီးရင်ထဲမှာလည်းသူ့နာမည်ထည့်ထားတာကိုဆမဖော်ပြထားပါတယ်။ဗင်နီဇွဲလားဒေသနာနဲ့ဒေသဆိုင်ရာရွေးကောက်ပွဲတွေမှာလက်ရှိအနာရဆိုရှယ်လစ်ပါတီကပြည်내အုပ်ချုပ်မှုနေရာ20နဲ့အတိုက်ခံ3နေရာတွေနေရာ3ခုမှာအနိုင်ရရှိကြောင်းအမျိုးသားရွေးကောက်ပွဲကောင်စီကတနင်္လာနေ့မှာထုတ်ပြန်ကြေညာပါတယ်။ဒီရလက်လေးထုတ်မပြန်ခဲ့လေးမိလေးမှာပဲလက်ဝဲရင်းသမရနီကိုလက်မက်ဒီယိုကရွေးကောက်ပွဲအစိုးရရွေးကောက်ပွဲအစိုးရအောင်ပွဲတက်ကိုကျင်းပခဲ့ပါတယ်။အခုအောင်မြင်မှုဟာအထင်ကြီးဖြစ်ပြီးတော့မှန်ကန်တဲ့အောင်ပွဲမှုဂုံပြုကျင်းပရမယ်လို့သမရကထောက်ခံသူတွေရဲ့အလဲမှာပြောကြားခဲ့ပါတယ်။2018သမရယူကော့ပွဲနဲ့2020လွှတ်တော်ယူကော့ပွဲတွေကိုအတိုက်ခံတွေကသပိတ်မှောက်ခဲ့ပြီးနောက်ပိုင်းမှာပြန်လည်ရှင်ပြိုင်လာမှုအတိုက်ခံကောင်းဆောင်တွေအတွက်ရလက်တွေကဆုတ်ဆိုင်နေရတာလည်းဖြစ်ပါတယ်။2019ဒေသဆိုင်ရာယူကော့ပွဲတွေတုန်းကအာနာယပါတီက19နေရာအနိုင်ရရှိခဲ့ပြီးအတိုက်ခံတွေက4နေရာအနိုင်ရရှိခဲ့ပါတယ်။အခုယူကော့ပွဲမှာတော့မဲပေးဖို့မှတ်ပုံတင်ထားသူတွေက 41.8% ကနေသာမဲပေးခဲ့ကြတယ်လို့ယူကော့ပွဲအရာရှိတွေကပြောပါတယ်။နိုင်ငံတော်ဝန်ပြည်내အုပ်ချုပ်ရေးမှူးမြို့တော်ဝန်မြို့တော်ကောင်စီစတဲ့ရွေးကောက်ပွဲနေရာ3,000ကျော်အတွက်ဗင်နီဇွဲလားပြည်သူတွေကမဲပေးရွေးချယ်နေကြတာလည်းဖြစ်ပါတယ်ခင်ဗျာ VOA American တဲ့ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိ92.19 kHz 15.53 ညလိုက်တိုမီတာ25 kHz 11.83 ညလိုက်တိုမီတာ32 kHz 9335တို့ဖြင့်စနေတင်းငွေမှာပိုင်းလမ်းမီတာ190 kHz 1595ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်။တင်းလာနေည VOE သတင်းတွေကိုဆက်လက်ကြီးညာနေပါတယ်။အမေရိကန်နိုင်ငံဝစ်စကွန်ဆင်ပြည်နယ်ဝါရှောမြို့မှာတင်းငွေနေ့ကကျင်းပခဲ့တဲ့ Christmas လက်လည်ပွဲကိုကားနဲ့ဝင်တိုက်တဲ့အတွက်လူ9ယောက်သေဆုံးပြီး40ကျော်ဒဏ်ရာရရှိသွားကြပါတယ်လို့ရဲတပ်ဖွဲ့ကအတည်ပြုပြောကြားလိုက်ပါတယ်။အခုလိုကားနဲ့တိုက်တာဟာအကြမ်းဖက်ဝါဒနဲ့ဆက်ဆက်မှုရှိမရှိမသိရသေးပေမဲ့နောက်ထပ်တိုက်ခိုက်မှုတွေတော့မတွေ့ကြရပါဘူးလို့ရဲတပ်ဖွဲ့အကြီးကဒန်တอมဆန်ကပြောပါတယ်။ SUV အမျိုးအစားကားကြီးကခမန်းတနာရီ65ကီလိုနှုန်းနဲ့လူအုပ်ကိုဝင်မောင်းတိုက်လိုက်တာဖြစ်ပါတယ်လို့မျက်မြင်သက်သေသူကမီဒီယာတွေကိုပြောပါတယ်။အဲ့ဒါကုန်းနစ်က15နှစ်အရွယ်မင်းကလေးအကအဖွဲ့ကိုဝင်တိုက်တာဖြစ်ပါတယ်ကားမောင်းသူကိုဖမ်းဆီးမိထားတယ်လို့ရဲတပ်ဖွဲ့ကြီးကဆိုပါတယ်အင်ဂျီရောတာဝန်ရှိသူတွေကအဖြစ်အပျက်ကိုသမ္မတဂျိုးဘိုင်ဒန်ကိုတင်ပြခဲ့ပြီးဖြစ်ပေါ်ပြောင်းလဲမှုတွေကိုအစိုးရကစောင့်ကြည့်နေတဲ့ပြင်လိုအပ်တဲ့အကူအညီတွေကိုပြည်내နဲ့ဒေသန္တရတာဝန်ရှိသူတွေကိုပေးမယ်လို့အင်ဂျီရောကပြောပါတယ်တနင်္လာနေ့မှာတော့အဲ့ဒီမျိုးလေးကအကြောင်းတွေကိုပိတ်ထားခဲ့ပါတယ်ဥရောပမှာကိုဗစ်ရောဂါတပံမြင့်တက်လာချိန်မှာပဲဩစတြေးလျနိုင်ငံမှာအသွာလာကတ်သတ်မှုတွေကိုပြန်လည်စတင်လိုက်ပါတယ်ခရစ်စမတ်အားလည်းရည်မစတင်မီမှာပဲဩစတြေးလျဈေးဆိုင်တွေစားသောက်ဆိုင်တွေနဲ့ဈေးရောင်းပွဲတွေအားလုံးကိုပိတ်လိုက်ပြီးတော့အသွာလာကန့်သတ်လိုက်ပါတယ်ဒီအဆုံးဖြတ်ချက်ကလူတောင်းချီပြီးတော့လမ်းပေါ်ထွက်လာစေဖို့အစဖော်ပေးသလိုဖြစ်ခဲ့ရပြီးတချို့ကလည်းအစိုးရကိုကြိုးကြိုးတင်းတင်းမရှိခဲ့တဲ့အပေါ်မှာအပြစ်တင်နေကြပါတယ်စီမင်းသစ်အရာဩစတြေးလျပြည်သူ 7.9 သန်းဟာတနင်္လာနေ့မနေ့အစောပိုင်းကစပြီးတော့အလုတ်သွားတာဈေးဝယ်တာလေ့ကျင့်ခန်းလုပ်တာကလွဲလို့နေနေကထွက်ခွာခွင့်မပြုတော့ပါဘူး။ဩစတြေးလျနိုင်ငံကမဖြစ်မနေကိုဗစ်ကာကွယ်ဆေးထိုးဖို့ဖေဖော်ဝါရီလ1ရက်ကစလို့သတ်မှတ်ပြထမ်းခဲ့တာပါ။ဥရောပသမဂ္ဂတိုင်းပြည်တွေမှာတော့ကာကွယ်ဆေးကြေကြေပြန့်ပြန့်ထိုးနှံပြီးကြတဲ့ကနိုင်ငံနဲ့ချီပြီးတော့အသွာလာကန့်သတ်တာမျိုးကိုပြန်လည်လှုပ်ဆောင်တာတွေမရှိတော့ပါဘူး။ပြီးခဲ့တဲ့နေရာဒီတုန်းကတော့ဩစတြေးလျဝန်ကြီးချုပ်ဆပ်ပစ်စတရင်းကတ်ကဒီကပ်ပကြီးပြီးဆုံးသွားပြီလို့တော့ကြေညာခဲ့ပါတယ်။တို့ပြမယ်လေကာကွယ်ဆေးထုံးတွေကထက်တက်မလာပဲပုံမှန်ဖြစ်နေတာရဲ့ကုဆတ်သူအကြီးအတွက်ကစံချိန်သစ်ဖြစ်ပေါ်လာတာရဲ့တည်ဆုံးမှုတစ်ဖြည်းဖြည်းမြင့်တက်လာတဲ့အကြောင်းအစိုးရအနေနဲ့အရင်လိုပြန်လည်ကန့်တက်လာတာဖြစ်ပါတယ်ခင်ဗျာရူတတမျိုးနဲ့န
Netherlands ရဲ့ တခြားမြို့တွေမှာ ဖြစ်ခဲ့တဲ့ ဂျမ်ဖက် စုဘုမှုတွေကို ဝန်ကြီးချုပ် Mark Rutte က ရှုတ်ချလိုက်ပါတယ်။ အဲ့ဒီသူတွေကို ရဲနဲ့ အစိုးရ ရှေ့နေတွေက ရေးယူမယ်လို့လည်း တနင်္လာနေ့က သူက ပြောကြားလိုက်ပါတယ်။ COVID ပိုကူးဆက်တာ ပိုများလာတာကြောင့် Netherlands နဲ့ Brussels မှာ အစိုးရက အသွားအလာ ကန့်သတ်လိုက်တာကို ကန့်ကွက်စံတာပြကြရာက အကြမ်းဖက်တာတွေ အထိ ဖြစ်ပွားခဲ့ရတာပါ။ Rotterdam မြို့နဲ့ တခြားမြို့တွေမှာ ဖြစ်ပွားခဲ့တဲ့ အကြမ်းဖက်မှုတွေဟာ စံတာပြတာတွေ မဟုတ်ဘဲ ရဲတပ်ဖွဲ့ မိသားနဲ့ သူနာပြုရင်မောင်းတွေကို တိုက်ခိုက်တာ တက်တက် ဖြစ်ပါတယ်လို့ ဝန်ကြီးချုပ်က ဆိုပါတယ်။ Corona virus ရဲ့ ဆိုးဝါးတဲ့ အကျိုးဆက်တွေကို ကာလရှည်ကြာ ခံစားခဲ့ရတာကြောင့် လူဖွဲ့စည်း အတွင်းမှာ တင်းမာမှုတွေ ဖြစ်နေတာကို ဝန်ကြီးချုပ်က အသိမှတ်ပြု ပြောကြားလိုက်ပါတယ်။ COVID ကူးစက်တာ ပြန်ထက်လာပြီးတဲ့နောက် လမ်းမနစ်တစ် ကို မီးရှို့မီးပန်းပွဲကို ဖျက်သိမ်းလိုက်တာနဲ့ အတူ အသွားအလာအချို့ကို တပိုင်းကပ်တိုက်တဲ့အတွက် လူငယ်တွေက ရဲတွေကို မီးရှို့မီးပန်းတွေနဲ့ ပြစ်ခတ်တိုက်ခိုက်ခဲ့ကြတာပါ။ 49 ယောက်ကို ဖမ်းဆီးထားပြီး 6 ယောက်က အရွယ်မရောက်သေးသူတွေ ဖြစ်ကြပါတယ်။ ရဲက ပြစ်ခတ်ခဲ့ရမှာ လူ 4 ယောက် တင်းနဲ့တန်းရရှိခဲ့ကြတဲ့အတွက် တီးခြားစုံစမ်းစစ်ဆေးအဖွဲ့နဲ့ စစ်ဆေးနေပါတယ်။ နာမည်ကြီးတရုတ်တင်းနဲ့မဲ့ ပန်ရွှေးဟာ မြားပြည်သူနဲ့ ဆိုင်တဲ့ ပွဲတွေမှာ ပါဝင်တက်ရောက်လာပြီလို့ တရုတ်နိုင်ငံသား၏ ပြောခွင့်ရှိသူက တနင်္လာနေ့မှာ ပြောပါတယ်။ တရုတ်ဒုတိယဝန်ကြီးချုပ်ဟောင်း ဇောင်ဂေါ်လီက သူမကို လိမ်မိုင်းဖျားယောင်းရယူတယ်လို့ လူမှုမီဒီယာတွေပေါ်မှာ သူမက ဆွတ်ဆွဲဖော်ပြခဲ့တဲ့ နိုဝင်ဘာလ 2ရက် နောက်ပိုင်းကလေးက ဖန်ဟာ လူလူရှိမောက်ကပျောက်ကွယ်နေခဲ့တာပါ။ တရုတ်အစိုးရ ကျောရောနာခံ ပေးထားတဲ့ Global Times ရဲ့ Editor ချုပ် Hugh Jin က သူ့ရဲ့ Twitter ပေါ်မှာ ပြီးခဲ့တဲ့ တနင်္ဂနွေနေ့က တင်ထားတဲ့ 25 စက္ကန့် သာ Video ထဲမှာတော့ ဖန်ဟာ ပျော်ပျော်ရွှင်ရွှင်နဲ့ လက်ကို ဝေ့ယမ်းနေပြီး ကလေးကြီးကစားတဲ့ Junior တင်းနဲ့ နောက်ဆုံး ပြိုင်ပွဲမှာ သူမရဲ့ ကိုယ်ရေးအချင်းကို ရေးပေးနေတာကို ပြသတာပါတယ် ခင်ဗျာ။ နောက်ဆုံးရသတင်းတွေကိုဥတ္တမောင်တန်းနဲ့ကော်မြတ်သူတို့ကတင်ပြပေးခဲ့ကြတာပါခင်ဗျာ။သွားရချင်းတို့ခုနားဆင်နေကြတာကတော့ဖီယိုမြန်မာပိုင်းအစီအစဉ်ရဲ့တနင်္လာနေ့ညပိုင်းထုတ်လွှင့်ချက်တွေဖြစ်ပါတယ်။အခုတော့သတင်းလာတွေကိုတင်ပြပေးဖို့အလဲရလာပြီမို့ပထမဦးဆုံးတော့အတမင်ငံပုတ်ကိုတောင်းဆန်းစုကြည်နဲ့သမရဦးမြင့်တို့ရဲ့အမှုကြားနာတဲ့သတင်းနဲ့စပါမယ်။သမရဦးမြင့်နဲ့အနိုင်ငံတ
ချုပ်ဖောက်တယ်ဆိုတဲ့အမှုတွေအတွက်ဒီဇင်ဘာ6ရက်နေ့မှာအမိန့်ချမှာဖြစ်ပါတယ်။အဲ့ဒီအမှုနှမှုစလုံးအတွက်ဒီကနေ့နေပြည်တော်သီးသန့်တရားရုံးမှာအပြည့်အစုံလျှောက်လွှဲချက်တွေတင်ပြခဲ့ကြပါတယ်။ရှေ့လာမဲ့သတင်းဘက်ကစပြီးဒေါ်ဆန်းစုကြည်ပေါ်တရားစွဲထားတဲ့အမှုတချို့အတွက်အပြည့်အစုံအမိန့်ချဖို့ရှိနေတာမှာတရားရုံးကြားနာမှုတွေအပေါ်မူတည်ပြီးချမှတ်တဲ့ဆုံးဖြတ်ချက်မျိုးမျှော်လင့်လို့ရနိုင်ပါမလား။ဒီအကြောင်းရန်ကုန်ကပြောပို့တဲ့သတင်းကိုတော့မတ်ခင်ဖြူထွေးကပြောပြပေးပါမယ်ခင်ဗျာ။ဒီပြည်တော်တည်ထောင်တရားရုံးမှာတနင်္လာနေ့တိုင်းစစ်ဆေးတဲ့သမရဥဝင်းမြင့်အပေါ်ဆွဲချက်တင်ထားတဲ့သဘာဝဘေးအန္တရာယ်ဆိုင်ရာအမှုနောက်ဒေါ်ဆန်းစုကြည်ပေါ်မှာဆွဲချက်တင်ထားတဲ့သဘာဝဘေးအမှုအပြင်ဆက်သွယ်ရေးအမှုနဲ့ပို့ကုန်သွင်းကုန်အမှုတွေအတွက်ဒီကနေ့နိုဝင်ဘာလ22ရက်နေ့မှာဆက်လက်ကြားနာစစ်ဆေးတာပါဥဝင်းမြင့်ကိုရောဒေါ်ဆန်းစုကြည်ကိုပါဆွဲချက်တင်ထားတဲ့သဘာဝဘေးအမှုနှစ်ခုစလုံးအတွက်အပြည့်အစုံလျှောက်လဲချက်တွေကိုဒီကနေ့တင်ပြလျှောက်ထားခဲ့ကြတယ်လို့ဒီပြည်တော်ကလာတဲ့သတင်းတွေအရသိရပါတယ်အဲ့ဒီနှစ်မှုလုံးအတွက်လာမယ့်ဒီဇင်ဘာလ6ရက်နေ့မှာဆုံးဖြတ်ချက်ချမယ်လို့တရားသူကြီးကသတ်မှတ်လိုက်ပါတယ်။ဒီကနေ့ယုံကြည်မှကြားနာစစ်ဆေးတဲ့ဒေါအောင်ဆန်းစုကြည်ရဲ့အမှုသုံးမှုတွေကပိုးကုံသွင်းကုံဥပဒေချိုးဖောက်တဲ့ဆိုတဲ့အမှုနဲ့ဆက်သွယ်ရေးဥပဒေချိုးဖောက်တဲ့ဆိုတဲ့အမှုတွေအတွက်ဒေါအောင်ဆန်းစုကြည်ကိုယ်တိုင်တက်သေးအနေနဲ့ဖြေဆိုလျှောက်ထားခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့ရှေ့နေတွေအနေနဲ့သတင်းမီဒီယာတွေကိုသတင်းမပေးရဘူးလို့စစ်ကောင်စီကတားမြစ်ထားတဲ့အတွက်တရားခွင်မှာသူပါတွေဖြေဆိုခဲ့တယ်ဆိုတဲ့အသေးစိတ်ကိုတော့မသိရပါဘူး။လာမယ့်ဒီဇင်ဘာ6ရက်နေ့မှာပဲပိုးကုံသွင်းကုံဥပဒေနဲ့ဆက်သွယ်ရေးဥပဒေအမှုနှစ်ခုစလုံးအတွက်အပြည့်အစုံလျှောက်လဲချက်တွေကြားနာဖို့လည်းပြန်လည်ချိန်ဆထားတယ်လို့စုံစမ်းသိရပါတယ်။ရှေ့သတင်းဘက်အင်္ဂါနေ့နိုဝင်ဘာလ30ရက်နေ့ကျရင်ဒေါ်ဆန်းစုကြည်သမရဥဝင်းမြင့်နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်တို့အပေါ်အမှုတွဲပြီးရာဇသက်ကြီးပုံမှန်905ခခွေးနဲ့တရားစွဲဆိုထားတဲ့အများပြည်သူတင်းငိမ့်အေးချမ်းမှုပြက်ပြားအောင်လှုပ်ဆောင်ခဲ့တဲ့ဆိုတဲ့အမိအတွက်တရားသူကြီးကအမိချမှတ်မှာဖြစ်ပါတယ်။NLD ကြီးကဲရီအပေါ်တရားခွင်မှာစစ်ဆေးချနာမှုတွေကိုအများပြည်သူအသေးစိတ်မသိရသလိုရှေ့နေတွေကိုလည်းမပြောရဘူးလို့တားမြစ်ထားတဲ့အချိန်မှာအထူးတရားရုံးအနေနဲ့ကရောပြတလွတ်လပ်တဲ့တရားစီရင်မှုမျိုးလုပ်နိုင်ပါမလားတရားလွတ်တော်ရှေ့နေတူကအခုလိုသုံးသပ်ပြောဆိုပါတယ်တရားစီရင်မှာတရားမျှတပြီးတော့တရားဥပဒေစိုးမိုးဖို့တရားမျှတဖို့လွတ်လပ်ဖို့စံရင်စံမျိုးတွေရှိပေမဲ့ကျွန်တော်ဒီကတရားသူကြီးတွေကပုံပြီးအတိုင်းလုပ်ဖို့ဒီသူတို့ကိုယ်တိုင်တော်တော်သတိထားပြီးတော့ဘလို့အချိန်မှာဘလို့အမိန့်ချရမလဲဆိုတာပဲစဉ်းစားတာများတယ်။ပုံပြင်းနဲ့အမိန့်ပြအောင်လဲသူတို့ကပေါင်းနေတာနေမကြီးတာကိုကြီးတဲ့လမ်းကြောင်းတာနေသိကြရတယ်ဘလို့ကြီးမလဲလို့စဉ်းစားရတယ်။
အဲ့ဒီပုံစံဖြစ်နေတဲ့ဒီလိုအချိန်မျိုးမှာဘလို့အမိန့်နာကမလဲလို့ပဲစဉ်းစားနေကြတယ်။အသက်86နှစ်အရွယ်ဒေါအောင်ဆန်းစုကြည်အပေါ်စစ်ကောင်စီကတရားစွဲဆိုထားတဲ့အမှုတွေရဲ့အမြင့်ဆုံးပြစ်ဒဏ်တွေပေါင်းလိုက်ရင်ထောင်ဒဏ်90အထိကျနိုင်တဲ့အခြေအနေရှိပါတယ်။တရားရုံးကဆုံးဖြတ်ချက်ချရင်ဘယ်လိုလှုပ်ဆောင်မလဲလို့ VOA ကမေးမြန်းတာမှာတော့ဗိုလ်ချုပ်စော်မင်းထွန်းကအခုလိုတုံ့ပြန်ခဲ့ပါတယ်။အဲ့ဒါတော့ကျွန်တော်တို့ဒီဟိုပြည်ထဲဝန်ကြီးဌာနကိုပြန်ပေးပြီးမှကျွန်တော်လည်းပြန်ပြောလို့ရပါမယ်ကြာဟုတ်ကဲ့။စစ်တပ်အာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီလတရက်နေ့ကတည်းကသမရဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တို့ကိုဖမ်းဆီးတရားစွဲဆိုခဲ့တာဖြစ်ပြီးဇွန်လ14ရက်နေ့ကစပြီးသူတို့အမှုတွေကိုနေပြည်တော်တရားရုံးမှာစတင်စစ်ဆေးကြားနာခဲ့တာဖြစ်ပါတယ်။လက်ရှိမှာဒေါအောင်ဆန်းစုကြည်ဟာအာဂတိလိုက်စားမှုနိုင်ငံတော်လူ့အချက်ဥပဒေချိုးဖောက်မှုစတဲ့အမှုတွေအပါအဝင်အမှုပေါင်း70မှုထက်မနည်းနဲ့လက်ရှိမှာရင်ဆိုင်နေရပြီးတော့အမှု9မှုအတွက်စွဲချက်တင်ခံထားပါရရှင်။မကင်ပြူတွေပြောပြပေးခဲ့တာပါခင်ဗျ။ကိုဆက်ပြီးတော့မြန်မာမှာပါတဲ့တရုတ်အာဆီယံထိပ်သီးဆွေးနွေးပွဲပေါ်သုံးသပ်ချက်ကိုတင်ပြပေးပါမယ်။တရုတ်နဲ့အာဆီယံကြားဆွေးနွေးပွဲအနှစ်30ပြည့်အထိမှအွန်လိုင်းကကျင်းပတဲ့ထိပ်သီးဆွေးနွေးပွဲမှာမြန်မာနိုင်ငံကပါဝင်တက်ရောက်ခြင်းမရှိပါဘူး။မြန်မာနိုင်ငံနဲ့ပတ်သက်လို့အာဆီယံခေါင်းဆောင်တွေကြားဘုံသဘောတူထားတဲ့အချက်တွေအတိုင်းအကောင့်အထည်မဖော်သေး၍အာဆီယံနဲ့သက်ဆိုင်တဲ့ထိပ်သီးအစည်းအဝေးတွေမှာမြန်မာပါဝင်နိုင်မယ့်အလားအလာမရှိနိုင်ဘူးလို့လေ့လာသူတချို့ကသုံးသပ်ပါတယ်။စစ်ကောင်စီဘက်ကရောအလျှော့ပေးမဲ့ပုံမြင်ရပါသလား။ဒီကြောင့်ရန်ကုန်ကလာတဲ့သတင်းကိုတော့မတ်စုမွန်ကတင်ပြပေးမှာပါခင်ဗျာ။တရုတ်သမ္မတရှီကျင်းပင်ဦးဆောင်ပြီးတော့အွန်လိုင်းကနေကျင်းပခဲ့တဲ့တရုတ်နဲ့အာဆီယံကြားဆွေးနွေးဘက်အနှစ်30ပြည့်အထိမ်းအမှတ်ထိပ်သီးဆွေးနွေးပွဲမှာတော့မြန်မာနိုင်ငံတက်ရောက်ခဲ့ခြင်းမရှိပါဘူး။တရုတ်နိုင်ငံဆိုင်ရာမြန်မာတမ်မတ်ကြီးကိုမြန်မာကိုယ်စားလှယ်ဖြစ်တဲ့ဒီထိပ်သီးဆွေးနွေးပွဲမှာတက်ရောက်ဖို့တရုတ်နဲ့အာဆီယံအဖွဲ့ဝင်6နိုင်ငံကသဘောတူခဲ့ကြောင်းနဲ့ထိပ်သီးဆွေးနွေးပွဲကျင်းပတဲ့ဒီကနေ့နိုဝင်ဘာလ22ရက်နေ့မနက်ပိုင်းအထိမြန်မာဘက်ကနေတုံ့ပြန်မှုမရတဲ့အတွက်မြန်မာကိုယ်စားလှယ်မပါဘဲနဲ့ထိပ်သီးဆွေးနွေးပွဲကိုကျင်းပခဲ့ရကြောင်းမလေးရှားနိုင်ငံသားရေးဝန်ကြီးဆိုင်ဖူဒင်အဗ်ဒူလာကသတင်းနောက်တွေကိုပြောကြားခဲ့ပါတယ်။စစ်ကောင်စီရဲ့သတင်းထုတ်ပြန်ရေးကလည်းအာဆီယံနိုင်ငံတချို့ကနေအရင်နှုန်းကအာဆီယံစည်းဝေးတိုင်းနိုင်ငံရေးယာရုမရှိတဲ့ကိုယ်စားလှယ်တူတက်ရောက်ရမယ်လို့ဖိအားပေးခဲ့တယ်လို့ကြေညာချက်ထုတ်ပြန်ပါတယ်။ဒီစီဝဲကိုတက်ရောက်နိုင်ဖို့တရုတ်သမ္မတနိုင်ငံဘက်ကအာဆီယံနိုင်ငံတွေနဲ့ညှိနှိုင်းပေးခဲ့တာကိုအထူးကျေးဇူးတင်ပေမဲ့လည်းမြန်မာနိုင်ငံဘက်ကကိုယ်စားလှယ်မတက်ရောက်ဖြစ်ကြောင်းစစ်ကောင်စီရဲ့ထုတ်ပြန်ချက်မှရေးသားထားတာပါ။မဟာမဲခေါင်ဒေသမှာပါဝင်တဲ့အာဆီယံ၅နိုင်ငံအနေနဲ့ကောင်းမွန်ညီညွတ်တဲ့ဆက်ဆံရေးရှိတယ်လို့လည်းပြောထားပါတယ်။အဲ့ဒီ၅နိုင်ငံကတော့မြန်မာ၊ထိုင်း၊လာအို၊ကမ်ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတို့ဖြစ်ကြပါတယ်။အာဆီယံနဲ့ဆိုင်တဲ့ထိပ်သီးစည်းဝေးပွဲတွေမှာဆီယနာသိန်းခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းတက်ရောက်နိုင်တဲ့အခြေအနေမရှိခဲ့တာအခုကတော့ဒုတိယအကြိမ်ဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ပြည်ထနာကိုဖြေရှင်းနိုင်ဖို့အာဆီယံခေါင်းဆောင်တွေဘုံသဘောတူညီထားတဲ့မူ၅ချက်အတိုင်းမြန်မာဘက်ကနေအကောင့်အထည်မဖော်သေး၍စစ်ကောင်စီခေါင်းဆောင်အနေနဲ့အာဆီယံစည်းဝေးပွဲတွေမှာတက်ရောက်ခွင့်ရမှာမဟုတ်ဘူးလို့နိုင်ငံရေးလေလာသူဦးရဲထွန်းတီဘောကသုံးသပ်ပါတယ်။အာဆီယံကတော့ဒီဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းကိုယ်တိုင်တက်တဲ့အစည်းအဝေးမှာဒီအားလုံးစုံပြီးသဘောတူညီချက်နဲ့ချထားတဲ့အချက်၅ချက်ကိုအကောင့်ထဲမဖော်လို့ဆိုတဲ့အကြောင်းပြချက်နဲ့တန်ခတ်ထားတဲ့အခါကျတော့ဟိုရှေ့ကအစည်းအဝေးမှာလို့တန်ခတ်ထားတော့အဲ့ဒါကိုစစ်ကောင်စီအနေနဲ့ကဒါကိုလိုက်နာတာမရှိသေးတဲ့အချိန်မှာပြန်ပြီးတော့လက်ခံလိုက်တယ်ဆိုရင်သူတို့ကကိုထွေးပြီးသားတဲ့ဇွေးကိုပြန်မျိုးသလိုဖြစ်မှာပေါ့ဒီကနေ့ကျင်းပတဲ့ထိပ်သီးစည်းဝေးပွဲမတိုင်ခင်တရုတ်ဆိုရရဲ့အာရှရေးရာအထူးတန်တမန်မစ္စတာဆွန်ကော်ရှမ်မြန်မာနိုင်ငံကိုလာရောက်ပြီးတော့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့နိုဝင်ဘာလ15ရက်နေ့ကတွေ့ဆုံဆွေးနွေးခဲ့ပါတယ်တရုတ်နဲ့မြန်မာနှစ်နိုင်ငံဆက်ဆံရေးကိုတော့တရုတ်ကဆက်ထိန်းထားမဲ့ပုံရပါတယ်လို့ဦးရထွန်းကသုံးသပ်ပါတယ်တရုတ်ပြည်ကတော့ဒီအာဆီယံကနေတဲ့ဆက်ဆံမှုမရှိပေမဲ့သူကတော့ဒီကြားအာဆီယံရဲ့ဆုံးဖြတ်ထားချက်တွေကိုအကောင့်ထဲပေါ်ဖို့အတွက်လည်းတစ်ဖက်ကတိုက်တွန်းနေတယ်လို့တစ်ဖက်ကလည်းသူနဲ့မြန်မာနဲ့ဒီကြားဆက်ဆံရေးတွေအတွက်တော့ကြိုးစားနေတာတွေတော့ရှိတယ်နော်ဒီနေ့ပဲကြားလိုက်တဲ့သတင်းတစ်ခုကတော့နယ်စပ်ကုန်သွယ်ရေးဂိတ်တွေပိတ်ထားတာကိုအဲဒီမူဆယ်ဘက်မှာတော့စပြီးတော့အစမ်းသဘောပြန်ဖွင့်တယ်လို့ကြားတယ်နော်ဒါကတော့တစ်ဖက်စလုံးရဲ့အကျိုးစီးပွားပေါ့နော်အဲ့တော့ပြောချင်တဲ့သဘောကတော့ဟိုအာဆီယံကအဲ့ဒီလိုဟိုဒီပြစ်ဒဏ်ပေးထားပြီမယ်လို့တရုတ်နဲ့မြန်မာနိုင်ငံဆက်ဆံရေးကတော့ရှိတဲ့ရှိတိုက်တဲ့အထိုက်အလျောက်ရှိတဲ့ရှိတိုက်တဲ့ဟာတော့ချက်သွားနိုင်မယ်လို့ကျွန်တော်တို့ယူဆတယ်နိုင်ငံတကာဘက်ကဖိအားပေးတောင်းဆိုနေတယ်လို့သူတို့ဘက်ကယူဆထားတဲ့အရာတွေကိုတော့စစ်ကောင်စီဘက်ကလိုက်ရောလိမ့်မယ်လို့မမြင်ကြောင်းမန္တလေးတက္ကသိုလ်နိုင်ငံတကာဆက်ဆံရေးနဲ့နိုင်ငံရေးသိပ္ပံဌာနပါမောက္ခဌာနမှူးဒေါက်တာတီတာထွန်းကသုံးသပ်ပါတယ်။ဆောင်းကြည့်ရ
ေရတာပေါ့နော်ဟိုပေါ့လက်ဆက်ကဘယ်လဲပါလဲဘာလို့မလဲပေါ့တော့ရှုပ်သေးတဲ့အခြေအနေကြီးမှလေလူတိုင်းဝင်ကကိုယ့်ရဲ့ဒီဇင်းနဲ့ကိုအကျန်လည်းသူ့ရဲ့ဒီဇင်းနဲ့ပြီးလုပ်နေတာလေဟိုဒနာဆက်ကလည်းသူ့ရဲ့ဒီဇင်းနဲ့ပေါ့အမီပြန်လည်းသူ့ရဲ့ဒီဇင်းနဲ့ပေါ့ဒီယောက်ကလည်းဘာပဲပြောမြန်မာဟိုသူကပေါ့ဟိုဟိုတဘောတင်ဆန်ငါကိုမဆော့ပြီးလည်းကသူကဒေါသကြီးတာချက်ပြီးဆိုတော့သူကအဓိကအပြန်တော့အားလုံးကအကျန်ကိုပဲဝိုင်းပြီးတော့ပေါ့နော်ဟိုတောင်းဝန်ပေးတဲ့ပုံစံမျိုးဖြစ်နေတာပေါ့တော့အဲ့လိုမျိုးအကျန်ကလည်းဒီမှာဖြစ်မှာလေသူလည်းအန်ဂျီတော့လုံးပါပေါ့နော်ကမ္ဘောဒီးယားဥက္ကဋ္ဌပြောင်းသွားတဲ့ခါမှာလေသူလေးတန်းဘယ်လိုထွက်လာမလဲဆိုတော့ဒီနေ့ကတော့အာဆီယံရဲ့သဘောတူညီချက်ကငါချက်ကိုပဲအကောင့်ထဲထော်မယ်ပေါ့အဲသူအဲ့လိုမျိုးပဲပြောနေတာဆိုတော့ကျွန်တော်တို့ကစိုးတောင်းတဲ့ကာလတွေမှာစောင့်ကြည့်နေရတဲ့အချက်ရှိနေတာပေါ့နော်နာဆက်ကနေရတဲ့ဒီပေးမှာသူကလေ control လုပ်ဖို့အတွက်ကိုကြိုးစားနေတဲ့အချိန်မှာနိုင်ငံတကာပရိသတ်တွေဒီဘက်ကဒေတာလေးပရိသတ်တွေကလည်းရှိနေတယ်ပေါ့နော်အဲ့လိုမျိုးလေးတွေကလည်းဆိုတော့ကျွန်တော်တို့ကဟိုကျွန်တော်တို့ကိုယ်တိုင်ကစောင့်ကြည့်နေတဲ့အချက်ဖြစ်နေတာလေအာဆီယံအဖွဲ့ကိုစတင်တည်ထောင်တဲ့အချိန်ကနေစလို့အဖွဲ့ဝင်နိုင်ငံတွေအကြားအချင်းချင်းဝင်ရောက်ဆွတ်ဖက်တာတွေမလုပ်ဘူးဆိုတဲ့အခြေခံမူတစ်ချက်ကိုလည်းပြဋ္ဌာန်းခဲ့ပါတယ်။ဒါပေမဲ့ဖေဖော်ဝါရီလ၁ရက်နေ့မြန်မာနိုင်ငံမှာစစ်ကောင်စီကအာဏာသိမ်းလိုက်တဲ့နောက်ပိုင်းမှာတော့အဖွဲ့ဝင်တွေကြားသဘောတူညီမှုကနေမြမရေးကိုဂျားဝင်ဆောင်ရွက်ဖို့ဆုံးဖြတ်လိုက်ကြတာပါ။39ချိန်မြောက်ကျင်းပတဲ့အာဆီယံထိပ်သီးအစည်းအဝေးမှာမြန်မာစစ်ကောင်စီကိုမဖိတ်ကြားဖို့အတွက်အဖွဲ့ဝင်တွေကြားစတင်ဆုံးဖြတ်ခဲ့ကြတာပါမြန်မာစစ်ကောင်ဆောင်တက်ရောက်နိုင်ခြင်းမရှိတဲ့ထိပ်သီးအစည်းအဝေးပွဲမှာတရုတ်နိုင်ငံဟာအာဆီယံရဲ့အိမ်နီးချင်းကောင်မိတ်ဆွေကောင်မိတ်ဖက်ကောင်ဖြစ်ခဲ့သလိုဆက်ပြီးလဲဖြစ်သွားမယ်လို့တရုတ်သမ္မတရှီဂျင်းပင်ကထိပ်သီးအစည်းအဝေးပွဲမှာပြောကြားခဲ့ပါတယ်တရုတ်အာဆီယံမိတ်ဖက်အနှစ်30ပြည်ကနေဒေတာရင်းတည်ငြိမ်မှုတိုးတက်မှုငြိမ်းချမ်းရေးကိုလှုံ့ဆော်နိုင်လိမ့်မယ်လို့လည်းအာဆီယံခေါင်းဆောင်တွေကိုပြောကြားခဲ့ပါတယ်ရှင်မဆုမွန်တင်ပြပေးခဲ့တာပါခင်ဗျာခုဆက်ပြီးတော့ကလေးမျိုးကတိုက်ပွဲသတင်းကိုလည်းပြောပြပေးပါဦးမယ်စကိုင်းတိုင်းကလေးမျိုးအနီးကကြေးရွာတွေမှာစစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားပြီးစစ်ရေးအခြေအနေတင်းမာနေပါတယ်စစ်ကောင်စီဘက်ကအင်အားတိုးချတာကြောင့်ဒေသခံတွေကလည်းတိုက်ပွဲကြီးတွေဖြစ်လာမှာကိုစိုးရိမ်နေကြပါတယ်ဒီအကြောင်းရန်ကုန်ကလာတဲ့သတင်းကိုတော့ကိုညင်းညာကပြောပြပေးပါပါခင်ဗျာစကိုင်းတိုင်းကလေးမြို့နယ်ကကြောက်ပြုတ်ရွာမှာမနေ့နိုဝင်ဘာ21ရက်နေ့ကစစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေးတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပါတယ်ကလေးမြို့နယ်တောင်ပိုင်းမြစ်တာမြစ်အရှိတ်ကမ်းမှာရှိတဲ့ကြောက်ပြုတ်ရွာကဒေသခံတွေကတော့တိုက်ပွဲတွေကြောင့်နိုဝင်ဘာလဇန်ပိုင်းကတည်းကထွက်ပြေးနေရတဲ့အတွက်ရွာထဲမှာလောလောဆယ်နေထိုင်သူမရှိဘဲစစ်တပ်ဘက်ကတပ်စခန်းချထားတယ်လို့ဒေသခံတွေကပြောပါတယ်ဒီနေ့နိုဝင်ဘာ22ရက်မှာလည်းတိုက်ပွဲတွေမရှိပေမဲ့စစ်တပ်အင်အားတွေတိုးချနေတဲ့အတွက်စင်ရေးတင်းမာတဲ့အခြေအနေမှာရှိနေတယ်လို့ကလေးဒေသခံကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတူကခုလိုပြောပါတယ်မနေ့ကနနေ့10နာရီလောက်ကစပြီးတိုက်ပွဲဖြစ်ပါတယ် PDF ကလေးကနေပြီးတော့မှကြောက်ပြုတ်ရွာဘက်ကိုကျွန်တော်တို့တွားပြီးတော့မှတွားရောက်ပြခတ်တိုက်ခိုက်ခဲ့တာပါရွာတွင်းထဲထိတိုက်ပွဲဖြစ်ပွားခဲ့ပါတယ်နေ့လယ်တနာရီကျော်တနာရီခွဲလောက်ထိတိုက်ပွဲဖြစ်ပွားခဲ့ပါတယ်တိုက်ပွဲပြင်းထန်ခဲ့ပါတယ်စစ်ကောင်စီတပ်ဖွဲ့တွေဘက်ကလက်နက်ကြီးတွေလည်းအသုံးပြုခဲ့ပါတယ်ဗျဒီကနေ့ကတော့အခုချိန်ထိတိုက်ပွဲဖြစ်ပွားမှုမရှိသေးပါဘူး။စီရေးတင်မာမှုအခြေအနေတွေကတော့ဆက်ရှိနေသေးပါ။စစ်ကောင်စီတပ်ဖွဲ့တွေကတော့အရင်နေ့တွေကကလေးမျိုးကနေတဖြည်းဖြည်းချင်းတောင်ပိုင်းကိုသူတို့စစ်ကြောင်းလျှောက်တက်ပြီးတော့မှရွှေ့လာခဲ့တဲ့အနေအထားရှိတယ်။မနေ့ကဆိုရင်လည်းတောက်လျှောက်ထောက်ကျန့်ကနေစီသားနဲ့နှမြောင်းနှချောင်းချောင်းကွာကိုကျော်ပြီးတော့မှအောင်ချမ်းသာနေပြီးတော့မှဒီမြေရှိဘက်ကန်ကိုကူးနိုင်ဖို့အတွက်ကိုသူတို့ပြင်ဆင်နေတယ်လို့ကျွန်တော်တို့ယူဆပါတယ်ဗျပြီးခဲ့တဲ့သတင်းပတ်ကကလေးဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့စခန်းတစ်ခုကိုစစ်တပ်ကဝင်ရောက်စီးနှင်ခဲ့ပြီးမိန်းကလေးအဖွဲ့ဝင်၈ယောက်ကိုဖမ်းဆီးသွားခဲ့ပါတယ်သူတို့အချိန်နှင်းနဲ့ပတ်သက်လို့အတိအကျမသိရသေးဘူးလို့ကလေးပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ရှိသူကပြောပါတယ်အရင်ဘက်ကတိုက်ပွဲအတွင်းမှာအရင်ဘက်ကဖြစ်ခဲ့တဲ့တိုက်ပွဲတွေမှာတော့ဒီစစ်ကောင်စီတပ်ဖွဲ့တွေကကျွန်တော်တို့ PDF ကလေးဖမ်းဆီးခံထားတဲ့ PDF ကလေးတပ်ဖွဲ့ဝင်မျိုးသမီးတွေကိုနကပုတ်ကနေတဆင်ကျွန်တော်တို့မြို့တွင်းထိခေါ်ထုတ်သွားခဲ့ပြီးပါပြီဗျ။အခုချိန်မှာတော့သူတို့စစ်ချစ်ယူနေတယ်လို့ပဲကျွန်တော်တို့ကြားပါသေးတယ်ဗျ။ကြံတာတော့ကျွန်တော်တို့မကြားသေးပါဘူး။စစ်ကောင်စီကဝင်ရောက်စီးနှင်းတိုက်ခိုက်မှုအတွင်းဒေသခံကာကွယ်ရေးအဖွဲ့ဝင်အမျိုးသား2ဦးအမျိုးသမီး2ဦးသေဆုံးခဲ့ပြီးတပ်ဖွဲ့ဝင်အမျိုးသမီး10ဦးအဖမ်းခံခဲ့ရတာပါ။နိုဝင်ဘာ16ရက်ကစလို့ကလေးမြို့နကပုတ်ကျေးရွာအနီးတောထဲမှာရှိတဲ့ကလေး PDF စခန်းတပ်ရင်း3ကိုစစ်ကောင်စီတပ်တွေဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ပြီးနောက်မှာအနီးနားကျေးရွာတွေမှာနေစဉ်ရက်ဆက်တိုက်ပွဲတွေဖြစ်ပွားလာပြီးစစ်ရေးအခြေအနေတင်းမာနေတာပါကလေးမြို့နဲ့မဝေးလာတဲ့စံပြကျေးရွာနားမှာအခြေစိုက်ထားတဲ့အမှတ်644စစ်လက်နက်ပစ္စည်းတပ်စုကိုလည်း PDF ဇိုလန်းနဲ့တခြားဒေသခံကာကွယ်တပ်ဖွဲ့တွေကမနေ့ကဝင်ရောက်တိုက်ခိုက်ခဲ့ကြတယ်လို့ဒေသခံကာကွယ်အဖွဲ့တွေကပြောပါတယ်အခုလိုအပြန်အလှန်တိုက်ခိုက်မှုတွေရှိနေချိန်မှာပဲစစ်ကောင်စီကအင်အားတိုးချဲ့နေတဲ့အတွက်တိုက်ပွဲတွေပိုပြီးပြင်းထန်လာမှာကိုဒေသခံတွေကစိုးရိမ်နေပါတယ်။ကလေးမျိုးနီးကကျေးရွာတွေမှာတော့စစ်ကောင်စီကလေကြောင်းအသုံးပြုပြီးရဟတ်အိမ်တွေနဲ့ကင်းလဲ့နေတယ်လို့ဒေသခံတူကအခုလိုပြောပါတယ်။
ခုမှဒီတော့ကျွန်တော်ရှိပြီးတော့ကျွန်တော်တို့မြို့ကိုပတ်နေတာအပေါ်ကမြို့ကိုလည်းပတ်နေတယ်နောက်ပြီးတော့လည်းမင်းရအဲ့ဒီစပြုမှာမင်းရဖြစ်တဲ့ကိစ္စနဲ့တော့ဒီလိုမှာမင်းရညနေ9နာရီခွဲ9နာရီဝင်ကြတော့ရှိနေတယ်ဒီအချိန်မှာဒီအစကြီးရသူစစ်မှုတော့ချတယ်ဒီကြောင့်ရှိဒီမင်းလည်းကိုအန္တရာယ်ရနေမှာကြောက်ရွံ့ဖို့ကိုလင်းနေကြီးနဲ့နေရထူနေတာဟုတ်လားအဲ့ဒါမဟုတ်တော့ဘူးရတော့ဒီထဲဆိုသူကအကုန်လုံးညာထဲမှာဖြတ်ကြည့်ပြီးကိုတော့လေဒီတော့လေမျိုးဆိုတော့ဘူးရတော့ပြန်ထလာမယ်အဲဒါရှိတယ်လို့ပဲကျွန်တော်တို့တုံ့တက်ကြည့်ရတယ်အဲ့လိုဖြစ်လာနေတဲ့ပြည်သူတွေထိလန့်နေမှာကူတချို့ဆိုလို့ရှိရင်တော်ရည်တော်ရည်များဆောင်ပြီးရရှိတယ်လက်ရှိစစ်ကောင်စီတပ်တွေနေရာယူစစ်ကြောင်းထိုးနေတဲ့ကလေးမြို့တောင်ပိုင်းကျေးရွာတွေအနီးမှာနိုဝင်ဘာလ3ရက်ကစပြီးစစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာပါတိုက်ပွဲတွေအတွင်းနေတချို့ကိုစစ်တပ်ကမီးရှို့ခဲ့တယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီအချိန်ကစလို့နတ်ချောင်းနတ်မြောင်းချောင်းကွာစတဲ့ကျေးရွာတွေကဒေသခံတွေဟာဘေးလွတ်ရာမှာတိမ်းရှောင်နေရပါတယ်ခင်ဗျာကိုငင်းချမ်းပြောပြပေးခဲ့တာပါခင်ဗျာအခုဆက်ပြီးတော့ကရင်ပြည်နယ်စကားစဥက္ကဋ္ဌလိုက်ပါလာတဲ့ရင်တန်းမန်းခွဲတက်ခတ်ခံရတဲ့တင်းကိုပြောပြပါမယ်ကရင်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌစောမြင့်ဦးလိုက်ပါလာတဲ့ရင်တန်းဟာဖက်အန်လိုင်းဘွဲ့လမ်းမှာမိုင်းခွဲတက်ခတ်ခံရပေမဲ့တည်ဆုံးတန်ရသူမရှိဘူးလို့စစ်ကောင်စီကပြောပါတယ်လက်ရှိစီးရဲတက်မာနေတဲ့လိုင်းဘွဲ့မျိုးနယ်ကဒေသခံတွေကတော့လုံခြုံရေးစိုးရိမ်နေကြပါတယ်ဒီအကြောင်းရန်ကုန်ကလာတဲ့တင်းကိုတော့ကိုအောင်မြတ်သူကပြောပြပေးမှာပါခင်ဗျာလိုင်းဘွဲ့မျိုးကအောက်ဆီဂျင်ဆက်ယုံဖွင့်ပွဲအခမ်းအနားပြီးဖအံမျိုးဘက်ကိုပြန်လာတဲ့ကရင်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌစောမြင့်ဦးလိုက်ပါလာတဲ့ရင်နှန်းဟာနိုဝင်ဘာလ21ရက်တနင်္ဂနွေနေ့မနက်ပိုင်းကမိုင်းခွဲတိုက်ခိုက်ခံခဲ့ရပါတယ်။ဖအံလိုင်းဘွဲကားလမ်းမှာတိုက်ခိုက်ခံရမှုအတွင်းယင်ချုပ်တိုက်ခိုက်မှုရှိခဲ့ပေမဲ့လူသေဆုံးမှုမရှိဘူးလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းက VOA ကိုပြောပါတယ်။ကရင်ကဥက္ကဋ္ဌဦးစောမြင့်ဦး။သူကတော့ကျွန်တော်တို့လိုင်းဘွဲကအောက်ဆီဂျင်ဖွင့်ပွဲအခမ်းအနားကိုတက်ရောက်ပဲ။တက်ရောက်ပြီးတော့ကျွန်တော်တို့ပြန်လာတယ်။ပြန်လာတဲ့အချိန်မှာတော့လိုင်းဘွဲရဲ့အနောက်တောင်ပိုင်းမီတာ9000လောက်မှာတော့ဒီဝမှုမိုင်းတစ်လုံးအောက်ခွဲခံခဲ့ရတာရှိတယ်။အောက်ခွဲခံရတာရှိတဲ့ဆိုတော့ကျွန်တော်တို့လူထိခိုက်မှုတော့မရှိပါဘူး။ကားကတော့ရင်းနှီးနှီးမှာပါတဲ့ကားကတော့မိုင်းစဖြစ်ပြီးအနည်းငယ်ထိမှန်တာရှိပါတယ်။လိုင်းဘွဲဒေသခံစောမောင်တန်းကလည်းရေဘူးမောကိုလမ်းခွဲနေရမှာပြည်နယ်ဝန်ကြီးချုပ်စီးလာတဲ့ရင်းနှန်းခြုံကိုတိုက်ခိုက်မှုမှာအနည်းကျဉ်းသာထိခိုက်ခဲ့တယ်လို့ပြောပါတယ်။ဒီရေဘူးမလားဆွဲမနဲ့ဆွဲတော့လိုင်းဝင်နဲ့ဖန်ချလာမှာကားတည်းကမောင်းနေမြင်လာသူခွဲလာတာအစလေးပဲတော့ပါတိမယ်ဒီတိုက်ခိုက်မှုဘယ်သူလက်ချက်လဲဆိုတာကတော့အခုချိန်နေမသိရသေးပါဘူးအခုလိုတိုက်ခိုက်ခံရတဲ့နေရာဟာစစ်တပ်နဲ့ပူးပေါင်းပြီးစစ်စင်ရေးလုပ်နေတဲ့နယ်ကြားဆောက် BGF တပ်ဖွဲ့တွေလှုပ်ရှားတဲ့နေရာလည်းဖြစ်ပါတယ်ကင်းမီနယ်လိုင်းဘွဲမြို့နယ်ဖန်အမျိုးနယ်အဆက်ဘက်မှာတော့ KNU ကရင်မျိုးသားအစည်းအရုံးတက်မဟာ9အဖွဲ့နဲ့မြန်မာစစ်တပ်တို့အကြားစစ်ရေးတင်းမာနေပါတယ်အခုလိုပွင့်လင်းရသည့်မြို့မှာစစ်တပ်ကလိုင်းဘွဲကနေဖာပွန်အထိတပ်အတွက်စာနာရေးခါတွေတည်ပို့နေတာကြောင့်တိုက်ပွဲတွေဂျိုကြားဂျိုကြားဖြစ်ပွားလေရှိတယ်လို့စောသားမောင်ကပြောပါတယ်ကွာအမမောင်နဲ့အပေါ်ကြားမှာပဲဖြစ်နေတာအပေါ်ပဲရေပွေးခါပို့ရမှာဦးစစ်တပ်ဖွဲ့တွေကနေအခုမှစပို့ဖို့တော့သူတို့လုံလုံကြီးပြီးပါတော့စစ်တပ်တော့ဖာပေါ်မှာစိုက်ရင်ချင်းရှိတာကိုစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကလည်းဖာပေါ်မျိုးနယ်ဘက်မှာစစ်တပ်ရင်နှန်းကိုအခုရက်ပိုင်းမိုင်းခွဲတိုက်ခတ်ခံရမှုတွေရှိခဲ့တယ်လို့ပြောပါတယ်ကျွန်တော်ဖာပေါ်ဘက်မှာတော့အပေါ်ဘက်မှာလည်းမိုင်းခွဲတဲ့ဖြစ်စဉ်တွေရှိခဲ့တယ်ခုလိုစစ်ရေးမတည်မငြိမ်ဖြစ်နေတာကြောင့်လိုင်းဘွဲနဲ့ဖာပေါ်မျိုးနယ်ဘက်မှာဒေသတွင်လုံခြုံရေးအခြေအနေတွေစိုးရိမ်နေရတယ်လို့ဖာပွန်ဒေသခံတူကပြောပါတယ်အခုကလည်းငါတောဘက်မှာဆိုရင်မိုင်းအတွင်းမှာလည်းအစိုးရတော့ခက်ခဲရတဲ့အပြင်ကိုထွက်လို့မရဘူးတိတ်ခေါက်ဝါခေါက်အကုန်မိုးတော့လည်းဘယ်မှာထင်းတလို့စားရမလဲသွားလို့လည်းဘယ်မှာမှမရဘူးဆရာကြီးကင်းပြည်နယ်ဖာပွန်မြို့နယ်ဘက်မှာမြန်မာစစ်တပ်ရဲခါပို့ဖို့အတွက်ကားလမ်းဖောက်လို့ရေးကိစ္စနဲ့ပတ်သက်ပြီး2018ခုနှစ်မတ်လတည်းကစလို့ KNU ကရင်မျိုးသားစည်းရုံးတပ်မဟာ9အဖွဲ့နဲ့စစ်ရေးပဋိပက္ခဖြစ်ပွားလာခဲ့တာဖြစ်ပါတယ်နဖက်တိုက်ပွဲတွေကြောင့်ဒေသခံရွာသားတောင်းချီဟာထိုင်းမြန်မာနယ်စပ်ဒေသတွေအပါအဝင်ဘေးလွတ်ရာနေရာတွေမှာတိမ်းရှောင်ခိုလိုနေကြရပါတယ်ခင်ဗျာ။ကိုအမြတ်သူတင်ပြပေးခဲ့တာပါခင်ဗျာ။သွားရရှင်တို့ခုနားဆင်နေကြရတာကတော့ VOA မြန်မာပိုင်းအစီအစဉ်ရဲ့တနင်္လာနေ့ညပိုင်းထုတ်လွှင့်ချက်တွေဖြစ်ပါတယ်။မကြခင်ကျွန်တော်တို့ဒုတိယပိုင်းနိုင်ဝတ်အစီအစဉ်မှာတော့အပတ်စဉ်ကဏ္ဍတွေကိုတင်ပြပေးသွားမှာပါခင်ဗျာ။အပတ်စဉ်စီးပွားရေးကဏ္ဍဘလော့ဂါတွေပြောသမျှအစီအစဉ်တွေအပါအဝင်သတင်းတောက်မှတ်စုတွေကိုလည်းနားဆင်ကြဖို့ရှိပါတယ်။VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ်။ Android address ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ်။ VOA Burmese app မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကို
ထောက်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်။တရချင်တို့အခုနားဆင်နေကြရတာကတော့ VOA မြန်မာပိုင်းအစီအစဉ်ရဲ့တင်းလာနေ့ညပိုင်းထုတ်လွှင့်ချက်တွေဖြစ်ပါတယ်ခင်ဗျာ။အခုဒုတိယပိုင်းနိုင်ဝက်အစီအစဉ်မှာတင်ဆက်ပေးမယ့်အပတ်စဉ်ကဏ္ဍတွေထဲမှာတော့သတင်းတောက်မှတ်စုစီးပွားရေးကဏ္ဍဘလော့ဂါတွေပြောသမျှအစီအစဉ်နဲ့တက်တန့်ရောင်သတင်းလွှာတွေကိုတင်ဆက်ပေးသွားဖို့ရှိပါတယ်။အခုပထမဦးဆုံးတော့သတင်းတောက်မှတ်စုအစီအစဉ်နဲ့စပါမယ်ခင်ဗျာ။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ဖမ်းဆီးထောင်ဒဏ်17နှစ်ချခံခဲ့ရတဲ့ Frontier မြန်မာသတင်းဌာနသတင်းကန်အက်ဒီတာ Danny Fanstar ကိုပြီးခဲ့တဲ့တနင်္လာနေ့ကပြန်လွတ်ပေးလိုက်ပါတယ်။အခုလိုအမေရိကန်နိုင်ငံသားကိုထောင်ကနေပြန်လွတ်ပြီးပြည်နှံပေးခဲ့သလိုအာဏာသိမ်းပြီးနောက်ဖမ်းဆီးခံထားရတဲ့မြန်မာသတင်းသမားတွေကိုလည်းပြန်လွတ်ပေးဖို့အတွက်နိုင်ငံတကာအဖွဲ့အစည်းတွေကတောင်းဆိုတဲ့အကြောင်းဒီတစ်ပတ်ရဲ့သတင်းတောက်မှတ်စုအစီအစဉ်ကနေမဲအေးတန်နာကျော်ကတင်ပြပေးထားပါတယ်ခင်ဗျာ။မနက်မှဆရာနာသိမ်းပြီးနောက်ဖမ်းဆီးပြီးတော့ထောင်ဒဏ်17နှစ်ချခံရတဲ့ Frontier မြန်မာသတင်းဌာနသတင်းကန်အက်ဒီတာ Danny Fanstar ကိုပြီးခဲ့တဲ့တနင်္လာနေ့ November 15ရက်နေ့ကပြန်လွှတ်ပြီးတော့ပြည်နှံပေးလိုက်ပါတယ်။အခုလိုမျိုး American နိုင်ငံသားကိုထောင်ကနေပြန်လွှတ်ပေးလိုက်သလိုတခြားဖမ်းဆီးခံထားရတဲ့မြန်မာသတင်းသမားတွေကိုလည်းပြန်လွှတ်ပေးဖို့နိုင်ငံတကာအဖွဲ့အစည်းတွေကတောင်းဆိုနေတာပါ။ဒီလိုစစ်ကောင်စီလက်ထက်အကျဉ်းချခံရတဲ့သတင်းသမားတွေရဲ့လွမြောက်နိုင်စီဘယ်လိုရှိပါလဲ။ဒီတစ်ပတ်သတင်းတောက်မှတ်စုအစီအစဉ်ကနေတင်ဆက်ပေးကြပါမယ်။ကျွန်မအေးသနာကျော်ပါ။ Frontier မြန်မာသတင်းဌာနရဲ့သတင်းကန်အက်ဒီတာ Danny Fanstar ကိုပြီးခဲ့တဲ့မေလ24ရက်နေ့ကရန်ကုန်ပြည်ပဆိုင်ရာလေဆိပ်မှာဖမ်းဆီးခဲ့တာဖြစ်ပါတယ်။သူ့ရဲ့နေရပ်ကိုပြန်ဖို့အတွက်လေဆိပ်ကိုရောက်နေချိန်မှာဖမ်းခံလိုက်ရတဲ့ Danny Fanstar ကိုပုံမှန် 905 ကကြီးတက်မတော်ပြုတ်ကွဲအောင်လို့သွေးတော်လှုပ်ဆောင်မှုပုံမှန်ဆက်ကွန်တက်မတရားအသည်နဲ့ဆက်သွယ်မှုအပြင်ပုံမှန်73တက်လူဝင်မှုကြီးကြပ်ရေးဥပဒေချိုးဖောက်မှုဆိုတဲ့ဆွဲချက်တွေနဲ့အခုလနိုဝင်ဘာလ12ရက်နေ့ကပဲထောင်ဒဏ်17နှစ်ချမှတ်ခဲ့ပါတယ်။ဒါ့အပြင်အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန် 124 ကာကြီးလိုနဲ့လည်းထပ်တိုးပြီးတရားစွဲခဲ့တာပါ။6လကြာချုပ်တောက်ပွားနဲ့တရားရင်ဆိုင်ခဲ့ရတဲ့ Danny Fanstar ကိုပြစ်ဒဏ်ချမှတ်ပြီးတော့3ရက်အကြာမှာပြန်လွတ်ပြီးတော့ပြည်နှံ့ပေးတဲ့ကိစ္စပေါ်မှာတော့စစ်ကောင်စီပြောခွင့်ရပို့ချုပ်ဇော်မင်းထွန်းက VOE ကိုအခုလိုပြောပါတယ်။သတင်းသမားတွေမှမဟုတ်ပါဘူး။ကျန်တဲ့သူကြီးပေါ့နော်။ကျန်တဲ့ဒီသူတွေကိုလည်းကျွန်တော်တို့သတ်မှတ်ထားတဲ့စီမင်းစီကနေလည်းကန့်ညီတယ်ဆိုရင်ဖြေလျှော့ပြီးတော့ကြာလွတ်ပေးရတယ်ဆောင်ရွက်လျက်ရှိတယ်။ယခင်ကလည်းကျွန်တော်တို့ပေါ့နော်သတင်းကြော့နာပြီးနေမတိုင်ခင်နစ်ဆန်တရက်နေ့ဒီကနေ့မှလည်းလွတ်ပေးခဲ့တာမျိုးရှိပါတယ်။အကျဉ်းသားတွေလည်းလွတ်ပေးခဲ့တာမျိုးရှိပါတယ်။နောက်မှလည်းကျွန်တော်တို့အနေနဲ့ကတော့အဲ့ဒီလိုမျိုးအစီအစဉ်မျိုးရှိတယ်လို့ပဲအကြံဉာဏ်ပြောပြရလိမ့်မယ်။ပြန်လွတ်ပေးချိန်တုန်းကမြန်မာနိုင်ငံကိုရောက်ရှိနေတဲ့ New Mexico ပြည်နယ်အုပ်ချုပ်ရေးမှူးဟောင်းလည်းဖြစ်ကုလသမဂ္ဂဆိုင်ရာ American တမတ်ကြီးဟောင်းလည်းဖြစ်တဲ့ Bill Richardson က Danny Fanstar ကိုစစ်ကောင်စီကပြန်လွတ်ပေးပြီးတော့သူ့ရဲ့လက်ထက်ကိုလွှဲပြောင်းပေးလိုက်ပြီဖြစ်တယ်လို့အဲ့ဒီမှာပဲကြေညာချက်ထုတ်ပြန်ခဲ့တာပါ။စစ်ကောင်စီပြန်လွတ်ပေးလိုက်ပြီးတဲ့နောက် American ပြည်အစု New York မြို့ John F. Kennedy ပြည်ပဆိုင်ရာလေဆိပ်ကိုပြီးခဲ့တဲ့အင်္ဂါမနေ့ပိုင်းမှာရောက်လာပြီးတော့ကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းမှာတော့ Danny Fanstar ကသူပြန်လွတ်လာမယ်ဆိုတာကြုံမသိခဲ့ပဲအဲ့ဒီကသူ့ကိုခြေချင်းခတ်ဘာမှမမေးဘဲပြောပြီးတော့ကားလေးစီးပေါ်တင်လိုက်ပြီးတော့အင်းစိန်ထောင်ကနေပြီးတော့လေဆိပ်ကိုခေါ်သွားခဲ့တယ်လို့ပြောပါတယ်။လေဆိပ်ကိုရောက်ပြီးနိုင်အတော်ကြာပြီးတဲ့နောက်ရဲရရှိသူရောက်လာပြီးတော့သူ့ပေါ်ဆွဲဆိုထားတဲ့ပြစ်မှုတွေကိုပြောခဲ့တယ်လို့ဒါရီအားလုံးကနေပြစ်ဒဏ်လွတ်ငင်းခွင့်ပေးတယ်လို့ပြောတဲ့အကြောင်း Danny Fanstar ကပြန်ပြောပြပါတယ်။သူအကြောင်းမဲ့ဖမ်းဆီးခံရတာဖြစ်ပြီးတော့ထောင်ထဲမှာရိုက်နှက်ခံရတာအစာငတ်ခံရတာမျိုးတွေတော့မရှိဘူးလို့ပြောပါတယ်။အချင်းကျခံရရချက်ဖြစ်တဲ့သတင်းသမားတွေလွတ်မြောက်ရေးအတွက်သူ့အနေနဲ့ဆက်ပြီးတော့စ조사သွားမယ်လို့ Danny Fanstar ကပြောသွားတာပါ။We're going to keep the focus on them as much as possible and do သူတို့အတွက်အသက်နိုင်ဆုံးဆက်လက်အာရုံစိုက်သွားမှာဖြစ်ပြီးသူတို့ကိုယ်စားစီယုံဆောင်ရွက်သွားနိုင်ရေးအတွက်ကျွန်တော်တို့လုံနိုင်တဲ့အားလုံးဆက်လက်လှုပ်ဆောင်ပါမယ်ကျွန်တော်တို့အစွမ်းကုန်စ조사နေစေဖြစ်ပြီးသူတို့လွတ်မြောက်ရေးအတွက်ဆောင်ရွက်နိုင်ဖို့လည်းမျှော်လင့်ထားပါတယ် Danny Fanstar ကတော့မြန်မာနိုင်ငံအတွက်အလုပ်တွေဆက်လုပ်ဖို့ရှိပေမဲ့ပြည်ရင်းကိုတော့ပြန်သွားမှာမဟုတ်ဘူးလို့ပြောပါတယ် American သတင်းသမား Danny Fanstar ကိုစစ်ကောင်စီကလွှတ်ပေးလိုက်ပေမဲ့ဖမ်းဆီးခံထားရတဲ့မြန်မာသတင်းသမား40ပတ်ဝန်းကျင်ကတော့အခုချိန်ထိဆွဆွဲခံရတဲ့ပုံမှားတွေကိုအကျဉ်းထောင်ထဲမှာရင်ဆိုင်နေရတော့ဖြစ်ပါတယ်။အခုလိုမျိုး American သတင်းသမားလွတ်မြောက်သွားတဲ့ပုံမှားဝမ်းသာပေမဲ့လည်း
ဖန်စီထိန်သိမ်းအကျဉ်းချခံနေရဆဲဖြစ်တဲ့မြန်မာသတင်းသမားတွေလည်းလွတ်မြောက်တဲ့လို့သတင်းစာဆရာဦးမြင့်ကျော်ကပြောပါတယ်။တကယ်တော့သတင်းစာဆရာအားလုံးကိုယ်သတင်းကိုကိုယ်လုပ်တဲ့ဟာတွေကိုတရားစွဲတာတို့ဖန်စီတာတို့ထောင်ချတာတို့ပြစ်ဒဏ်ပေးတာတို့လောက်တာကသင့်မျှော်တဲ့ကိစ္စမဟုတ်ဘူး။ဒီဟာကတိုင်းပြည်ရဲ့အနာဂတ်အတွက်ရောသတင်းလွတ်လပ်ခွင့်အတွက်ရောလူမှုတိုင်းဝန်အတွက်ရောအားလုံးတွေ့ရောမကောင်းတဲ့ကျိုးဆက်တွေပဲဖြစ်စေမှာပါ။တကယ်ကြတော့ဟုတ်လားသတင်းပေါ်ပြမှုတစ်ခုကပြစ်မှုနဲ့မညီဘူးလို့ယူဆရဲဆိုရင်ကျွန်တော်တို့တခြားလုံးပြောခဲ့တယ်လို့ပဲဘယ်လိုကောင်းလဲ complete mechanism လို့ဟာမျိုးနဲ့သုံးရမယ်။ဒီဘယ်အချက်လက်ကဟိုသတင်းပြစ်မှုနဲ့မညီဆိုတဲ့ဟာမျိုးနဲ့တိုင်ကြတာမျိုးဒီဟာယူဒီစနစ်မျိုးကိုသုံးနေတာပေါ့နော်ဒါပေမဲ့ဟိုအာနာသိမ့်ပြီးတဲ့ဖေဖော်ဝါရီတည့်နေ့နောက်ပိုင်းမှာဒီရန်ရည်တွေဒီစနစ်တွေကအားလုံးဟိုအတုံးချမခံရတော့ပဲပြက်ပြားသွားပြီးတော့ဒီလွတ်လပ်တဲ့ဟိုဟလာအဖွဲ့အစည်းတွေလည်းမရှိတော့ဘဲနဲ့အခုလိုမျိုးဖန်စီဟိုထောင်ချခံရတဲ့မိနဲ့မိတွေကိုနှုတ်ဆက်အောင်လုပ်တယ်လို့ဖြစ်လာတာပေါ့နော် American သံတမန်ဟောင်း Bill Richardson ကတော့ American သတင်းသမား Danny Fancher ကိုစစ်ကောင်စီကလွှတ်ပေးလိုက်တဲ့အကြောင်းရင်းကသူနဲ့မြန်မာစစ်ကောင်စီနှစ်ဦးကြားမှာအပြန်အလှန်ယုံကြည်တဲ့ဆက်ဆံရေးကြောင့်ဖြစ်တယ်လို့ဆိုပါရယ်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးအန်တိုနီဘလင်ကင်ကလည်းဖမ်းဆီးခံထားရသူတွေအားလုံးပြန်လွှတ်ပေးဖို့တောင်းဆိုထားတယ်လို့ကုလသမဂ္ဂကလည်းဒန်နီဖန်ဆာကိုပြန်လွှတ်ပေးတာဟာအပြုသဘောဆောင်တဲ့လုပ်ရပ်ဖြစ်ပြီးတော့ဖမ်းဆီးခံထားရတဲ့သတင်းသမားတွေအားလုံးကိုလည်းပြန်လွှတ်ပေးဖို့ထပ်ပြီးတော့တောင်းဆိုထားပါရယ်။ဆရာနာတင်ပြချင်းကစားလို့သတင်းမီဒီယာအလို့လောက်ကန်နေသူ126ယောက်ထက်မနည်းဖမ်းဆီးခံရပြီးတော့တချို့ကတော့ပြန်လွှတ်ပေးခဲ့ပြီဖြစ်ပါတယ်မြန်မာသတင်းသမားအယောက်40ထက်မနည်းကတော့အခုချိန်မှာအကျဉ်းထောင်ထဲမှာပုံမှန်အမျိုးမျိုးနဲ့တရားစွဲဆိုခံထားရတယ်လို့အများစုကတော့တက်မတော်ပြုခွင့်အောင်လှုံ့ဆော်မှုပုံမှန်905ကားချင်းနဲ့တရားစွဲဆိုခံထားရဆဲဖြစ်ကြောင်းဒီတစ်ပတ်သတင်းနောက်မှတ်စုအစီအစဉ်ကနေတင်ဆက်ပေးလိုက်ပါတယ်ကျွန်မအေးသနာကျော်ပါတယ်မေးဒနာကျော်ကသတင်းတော်မှတ်စုအစီအစဉ်ကိုတင်ပြပေးခဲ့တာပါခင်ဗျာအခုဆက်ပြီးတော့နောက်ထပ်အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့စီးပွားရေးကဏ္ဍကိုလည်းတင်ပြပေးပါဦးမယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစီးပွားရေးပိုင်းမှာဆဲဆုနစ်နဲ့ချီမဟုတ်ပေမဲ့နှစ်များစွာနောက်ဆုတ်သွားပါတယ်နိုင်ငံရေးမတည်ငြိမ်မှုနဲ့အကြမ်းဖက်မှုတွေကြောင့်ဘဏ်လုံငန်းကုန်သွယ်ရေးနဲ့အသက်မွေးဝမ်းကြောင်းတွေထိခိုက်ရပြီးတန်းနဲ့ချီတဲ့လူတို့လည်းဆင်းရဲတွင်ပိုပြီးနှက်စေပါတယ် AP သတင်းဆောင်မကိုအခြေခံပြီးဒီသတင်းပတ်ရဲ့စီးပွားရေးအစီအစဉ်မှာမှတ်တင်ထိုက်ကတင်ပြပေးထားပါတယ်ခင်ဗျာဤသောလုပ်ငန်းကဏ္ဍမလဲပတ်နိုင်တော့တဲ့ပြီးခဲ့တဲ့2020ပြည်နှစ်အတွင်းကိုဗစ် -19 ကပ်ဘေးရောဂါကာလအတွင်းကဆက်လို့မြန်မာနိုင်ငံမှာစီးပွားကျနေတာပါကျပ်ငွေဈေးချတာကြောင့်စားသောက်ကုန်နဲ့တခြားလိုအပ်တဲ့ပစ္စည်းတွေကိုဈေးကြီးပေးနေကြရတဲ့မြန်မာပြည်သူတွေအတွက်တော့ဖေဖော်ဝါရီလတရနေ့မှာအရက်သားအစိုးရကိုစစ်တပ်ကဖြုတ်ချခဲ့ပြီးတဲ့နောက်နိုင်ငံရေးကတောင်းကနည်းအခြေအနေတွေကြောင့်ထပ်ပြီးဒုက္ခတွေ့ရပါတယ်မလုံးချုံမှုနဲ့ပြိပခါတွေကြီးထွားလာပြီးကိုဗစ် -19 ကပ်ဘေးရောဂါတန်းနောက်စီးပွားချမှုတွေကြောင့်အသက်ကအထောက်ပံ့တွေလိုအပ်နေတဲ့လူသုံးသန်းကျော်အတွက်အတားအဆီးမရှိဝင်ရောက်ခွင့်ပြုဖို့ကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာအကြီးအကဲမာတင်ဂရစ်ဖစ်ကမြန်မာစစ်ကောင်းဆောင်တွေကိုပန်ကြားထားပါတယ်။နိုင်ငံတွင်းမှာလူပေါင်းသိန်းချီအလုတ်ကိုင်းဆုံးရှုံးပြီးငွေကြေးဖောင်းပွားမှုကလည်းတဟုန်ထိုးတက်သွားတာကြောင့်စင်ရဲမွဲတေမှုကပိုဆိုးလာပါတယ်။အရင်ကကုမ္ပဏီဝန်ထမ်းလုပ်ခဲ့ပြီးအခုတော့တပိုင်းတစ်နိုင်စီးပွားရေးစံတန်လုပ်ကင်နေတဲ့မတ်လုံလုံက VOA ကိုအခုလိုပြောပါတယ်။တချို့ကျတော့လည်းရှိတဲ့လူနည်းစုလေးနဲ့ဟိုအလုပ်ရှင်ပြီးတော့လည်းပတ်နေတယ်။တချို့ကုမ္ပဏီတွေဆိုရင်လုံးဝရပ်လိုက်တယ်။ဝန်ထမ်းတွေလျှော့တယ်။တချို့ကုမ္ပဏီတွေပိတ်လိုက်တယ်။ COVID ကလေးကအဲ့လိုမျိုးရှိတဲ့အချိန်မှာအခုဒီကလာကြတော့ပို့ဆိုးသွားတာပေါ့အကုန်လုံးတော်တော်များများတွင်ပိတ်လိုက်ပြီဝန်ထမ်းတွေလျှော့လိုက်တယ်ဆိုတော့ဝန်အကုန်လုံးကတခြားဟာရရလောက်ရတာပေါ့ပြည်ပကတင်းသွင်းရတဲ့စားတောက်ကုန်နေနဲ့ဈေးတွေဈေးနှုန်းကပုံမှန်ထက်နှစ်ဆတက်သွားတာကြောင့်လူတွေကလိုတာပဲဝယ်တော့တဲ့အချိန်ဈေးတွေတွေအတွက်ကလည်းတထောင်နဲ့ရောင်းလိုက်တဲ့ပစ္စည်းကနောက်နေ့မှ1200ဖြစ်သွားတာကြောင့်ရောင်းတိုင်းရှုံးတယ်လို့ဖြစ်နေတယ်လို့မော်လမြိုင်ကမဆန်းဆန်းက EP သတင်းအေဂျင်စီကိုပြောပါတယ်။ Twin ကုန်နေဈေးတက်တာကိုစီးပွားရေးလုပ်ငန်းရှင်ဒေါက်တာဆိုးထွန်းကလည်း VOA ရဲ့ဆက်သွယ်မိ мян ခံတစ်ခုမှအခုလိုပြောပါတယ်။နော်နေစားကလည်းဒါ
တင်သွင်းတဲ့ဒီခေါဆွဲကြောက်တို့ကျွန်တော်ကိုရီတို့ဒါတဲ့ဈေးတက်သွားတယ်ဈေးတက်သွားတဲ့ခါကျတော့ဝယ်မစားဘူးအရင်ကနှစ်ထုပ်စားတယ်လူကတစ်ထုပ်ပဲစားတယ်အခု2021ခုနှစ်အတွင်းမြန်မာစီးပွားရေးက 18.4% ခန့်လုံးလျော့သွားနိုင်တယ်လို့အရှာဖွံ့ဖြိုးမှုဘဏ် ADB ကခန့်မှန်းထားပြီးဒီပမာဏဟာဆိုရင်လက်ရှိကမ္ဘာမှာအကြီးမားဆုံးစီးပွားကျမှုထဲကတစ်ခုဖြစ်ပါတယ်။ဆေးဆွေးရအဆက်ဆက်ဆေးစုနှစ်တွင်နဲ့ချီတစ်စိတ်တစ်ပိုင်းတတိတခြားဖြစ်ခဲ့တဲ့မြန်မာနိုင်ငံကိုကမ္ဘာစီးပွားရေးမှာပါဝင်လာရေးအတွက်ဖေဖော်ဝါရီလတုန်းကဖြုတ်ချခံခဲ့ရတဲ့ရတအစိုးရလက်ထက်ကျူးပန်းမှုတွေမှာနှေးကွေးပေမဲ့လို့လဲပုံမှန်တိုးတက်မှုတော့ရှိခဲ့ပါတယ်။ဆယ်စုနှစ်နဲ့ချီအာဏာထိန်းချုပ်ခဲ့တဲ့စစ်ဗိုလ်ချုပ်များကချုပ်ကိုင်မှုလျှော့ချလာပြီးတဲ့နောက်ပြီးခဲ့တဲ့ဆယ်စုနှစ်အတွင်းပို့ကုန်တင်ပို့နိုင်မှုလဲမြင့်တက်ခဲ့ပါတယ်။ငွေရွယ်ပြီးကုန်ကျစရိတ်သက်သာတဲ့လုပ်သားအင်အားစုရဲ့ဆွဲဆောင်မှုကြောင့်နိုင်ငံခြားယင်းနီးမြုံနံသူတွေဟာအထည်ချုပ်စက်ယုံတွေနဲ့တခြားအသေးစားကုန်စည်ထုတ်လုပ်မှုစက်ယုံတွေကိုတည်ထောင်ခဲ့ကြပါတယ်။မြို့တော်ဟောင်းရန်ကုန်ဟာဆိုရင်လဲလမ်းသစ်တွေစက်မှုဇုံတွေဈေးဝယ်စင်တာတွေခင်မီအင်ယာတွေနဲ့အသွင်ပြောင်းလာပါတယ်။ပုဂ္ဂလိကအလုတ်ကင်တွေပေါ်ပေါက်လာပြီးအလုတ်ကင်သစ်တွေပေါ်ပေါက်လာသလိုလက်ကင်ဖုံးတဲ့ကားသစ်တွေလိုပစ္စည်းတွေလည်းဝယ်လိုအပ်တက်ခဲ့ပါတယ်။ဒါပေမဲ့လည်းနိုင်ငံရေးပြဿနာတက်ပြီးလပိုင်းအကြမှာတော့ဒေါ်လာစုစားမှုနဲ့မှောင်ခိုဈေးကွက်ကဟိုးအရင်ခေတ်ကလိုပြန်ဖြစ်လာပါတယ်။ချက်ငွေအပေါ်ယုံကြည်မှုကျလာပြီးဒေါ်လာတွေဝဲကြတာကြောင့်ဈေးတက်တာဖြစ်တယ်လို့စီးပွားရေးလုပ်ငန်းရှင်ဒေါက်တာဆိုးထွန်းက AP 3 Agency ကိုပြောပါတယ်။ဒေါ်လာဈေးတက်တဲ့ကိစ္စနဲ့ပတ်သက်ပြီး VOE ရဲ့ဆွတ်သွဲမေးမြန်းမှုတစ်ခုမှလည်းဒေါက်တာဆိုးထွန်းကအခုလိုပြောပါတယ်။အတူတူပြတ်သွားတဲ့အကြောင်းရင်းရတယ်ကျွန်တော်ပြည်သူ့အနေနဲ့မြန်မာချက်ငွေပေါ်ယုံကြည်မှုရော့ကြသွားတယ်ပေါ့နော်အဲဒါကောလာဟာလာချိုးတဲ့ထွက်လာတာပေါ့ချက်ငွေဖြတ်သိမ်းနေလို့နောက်ဘူဘန်ဝဆက်ကူတဲ့တွေ9000တန်းနဲ့ရိုက်နေတယ်လို့ဒါတွေကလည်းသူတို့အနေနဲ့ဒီဘူဘန်ပေါ်ယုံကြည်မှုရော့ကြတဲ့အပိုင်းတော့မြင်တယ်ပြီးခဲ့တဲ့စက်တင်ဘာလအတွင်းဒေါ်လာဈေးနှုန်းဆန်းချိန်တင်မြင့်တက်ခဲ့ပြီးဒေါ်လာဈေးတက်တာကြောင့်နိုင်ငံခြားကနေဒေါ်လာနဲ့ဝယ်ယူတင်သွင်းရတဲ့စားသုံးစီအလကုံစားတောက်ကုံလျှက်စစ်ပစ္စည်း73စီလိုကုန်စီတွေလည်းဈေးတက်ကုန်ပါတယ်။နိုင်ငံခြားငွေလဲနှုန်းထက်တဲ့မဲ့အရေးထိန်းချုပ်နိုင်ရေးဘူဘန်ကအမေရိကန်ဒေါ်လာထုတ်ရောင်းပေးတာမျိုးနောက်နိုင်ငံခြားငွေကြေးလဲလှယ်ရောင်းဝယ်မှုကိုရည်ညွှန်းစေးရဲ့သက်မှတ်ရခိုင်နှုန်းအတိုင်းရောင်းဝယ်လုပ်ချဖို့မလိုက်နိုင်ရင်အရေးယူမယ်အကြောင်းကြေညာခဲ့ပါတယ်။အန်ဒီအများပြည်မဲ့လဲတချို့လူတွေကတော့online ပေါ်ကနေနိုင်ငံခြားငွေအလဲလှယ်လုပ်ကြပါတယ် online ပေါ်ကအရောက်ဝယ်လုပ်လို့သူတွေရှာရလွယ်ပေမဲ့လည်းရောင်းသူနဲ့ဝယ်သူကြားယုံကြည်မှုတိစောက်ဖို့တော့လိုတယ်လို့အရောက်ဝယ်လုပ်လေရှိတဲ့ကိုသူရိန်က AP 3 Agency ကိုပြောပါတယ်ဆက်သုံးစီရှာပါမှုကလည်းအဓိကပြဿနာကြီးတစ်ရပ်ဖြစ်လာပါတယ်ဒေါ်လာဝယ်ဖို့ခက်ပြီးရေနံကုမ္ပဏီတွေကလည်းအကျွေးမပေးကြတော့ဘူးလို့ Max Energy ကတာဝန်ရှိသူတူက AP 3 Agency ကိုပြောပါတယ်လို့သလောက်ဝယ်မရတဲ့အခြေအနေနဲ့သူတို့နဲ့ယုံကြည်မှုတိစောက်ဖို့လည်းအခက်အခဲရှိခြင်းဖြစ်ကြောင်းလက်ရှိအချိန်မှာတော့အရှုံးမများဖို့ပဲကြိုးစားနေရတာပါလို့သူကပြောပါတယ်သူကတော့နိုင်ငံရေးပြဿနာကိုအပြစ်ဖို့ပါတယ်နိုင်ငံတွင်းမှာတောင်တယောက်နဲ့တယောက်မယုံကြည်ကြတာကြောင့်နိုင်ငံခြားသားတွေလည်းယုံကြည်ကြမှာမဟုတ်ပါဘူးတဲ့ဘန်စစ်နဲ့မပြေမလည်ဖြစ်တာကြောင့်လည်းပါတယ်လို့Max Energy ကတာဝန်ရှိသူတို့က AP ကိုပြောပါတယ်။ပြောရတဲ့အကြောင်းအရာကအကိစ္စတာကြောင့်နာမည်မဖော်ဘဲသူကပြောခဲ့တာပါ။ဘဏ်တွေမှာလည်းအနှံငွေကိုအလွယ်တကူထုတ်လို့မရပါဘူး။ဘဏ်အငွေကိုအမျက်ပေးထုတ်ယူနေရဆဲဖြစ်ကြောင်းတပိုင်းတနိုင်စီးပွားရေးလုပ်ငန်းရှင်မလုံးလုံးက BOE ကိုပြောပါတယ်။မတင်ကြီးထိုက်စီစဉ်တင်ဆက်တဲ့စီးပွားရေးကဏ္ဍကိုနားဆင်ကြကြရတာပါခင်ဗျာခုဆက်ပြီးတော့ဘလော့ဂါတွေပြောသမျှအစီအစဉ်ကိုလည်းတင်ပြပေးပါဦးမယ်အိုလံပစ်အားကစားပွဲတော်အစပြုခဲ့ရာဂရိနိုင်ငံကရှေးဟောင်းသမိုင်းဝင်အိုလံပီယာမြို့ကိုလွန်ခဲ့တဲ့နှစ်ပေါင်း 2000 ကျော်ကရှိခဲ့တဲ့အတိုင်း Microsoft ရဲ့ AI နည်းပညာနဲ့ပြန်လည်ပုံဖော်ထားပါတယ်အပြည့်စီဒေတာကြံတော့တဲ့အိုလံပီယာမြို့ကရှေးဟောင်းသမိုင်းဝင်အဆောက်အဦတွေကိုစမတ်ဖုန်းပေါ်မှာအရင်ကရှိခဲ့တဲ့ပုံစံအတိုင်းမြင်ကြည့်နိုင်အောင်ဘလို့လှုပ်ထားတယ်လဲဆိုတာ AP သတင်းကိုအခြေခံပြီးမဆုမြတ်မောင်ကဘလော့ဂါတွေပြောသမျှအစီအစဉ်မှာတင်ပြပေးထားပါတယ်ခင်ဗျာ
မတူညီတဲ့ရင်ကျေးမှုတွေကြားမှာစူးစီးညီညွတ်မှုရှိပြီးတော့တဟဆာတာကြကြနဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်နိုင်တဲ့ဆိုတာအကောင်းဆုံးပြသနေတဲ့အသက်တွေတစ်ခုက Greek နိုင်ငံကရှေးဟောင်း Olympia မြို့ဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်က Olympic ပွဲတော်တွေစတင်ပေါ်ပေါက်ခဲ့တဲ့ရှေးဟောင်းသမိုင်းဝင် Olympia မြို့လည်းဖြစ်ပါတယ်။နေရာဒေသရင်ကျေးမှုနဲ့အမြင်တွေမတူကြပေမဲ့နိုင်ငံတော်က Greek လူမျိုးတွေ၄နှစ်တစ်ချိန် Olympia မြို့မှာဆုံကြပြီးတော့ Olympic အားကစားပွဲတော်ကိုကျင်းပခဲ့ကြတာပါ။အဲ့ဒီလိုသမိုင်းအရရောရင်ကျေးမှုအမွေအနှစ်အရပါအရေးပါတဲ့အိုလံပီယံမြို့ကအဆောက်အဦတွေဟာနှစ်ပေါင်းထောင်ချီအကြာမှာတော့အပြက်အစီးအကျဉ်းအကျံတွေသာကျန်ရှိပါတော့တယ်။ဒါကြောင့် Greek နိုင်ငံရဲ့ရင်ကျေးမှုနဲ့အားကစားဝန်ကြီးဌာနက Microsoft နည်းပညာကုမ္ပဏီကြီးနဲ့ပူးပေါင်းပြီးတော့ရှေးဟောင်းအိုလံပစ်မြို့ရောအိုလံပီယာကိုနည်းပညာနဲ့ပြန်လည်အသက်သွင်းထားပါတယ်။သမိုင်းဝင်အိုလံပီယာရှေးဟောင်းမြို့စီလာလည်ကြတဲ့ဧည့်သည်တွေအနေနဲ့ဒီမျိုးတက်ဝင်လှုပ်ရှားခဲ့တဲ့လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကသမိုင်းအမှုပညာနဲ့ဘိသုကလက်ရာတွေကိုလေ့လာနိုင်ကြမဲ့အပြင်ဖြည့်ဆည်းနေတဲ့အဆောက်အုံတွေကြားလျှောက်သွားပြီးတော့အိုလံပစ်အားကစားကွင်းကြီးအပါအဝင်သမိုင်းဝင်အထင်ကရအဆောက်အဦတွေကိုအရင်ခေတ်အရင်အချိန်ကရှိခဲ့တဲ့အတိုင်းစမတ်ဖုန်းတွေပေါ်ကနေသုံးဘက်မြင်မြင်ကြည့်နိုင်ကြမှာဖြစ်ပါတယ်။အိုလံပီယံမျိုးကိုလူကိုယ်တိုင်မလာနိုင်ကြသူတွေအနေနဲ့လည်းအွန်လိုင်းပေါ်ကနေ Augmented Reality နည်းပညာသုံးပြီးလေ့လာနိုင်အောင်ဖန်တီးပေးထားပါတယ်။Common Grounds လို့နာမည်ပေးထားတဲ့ဖန်တီးမှုက Greek နိုင်ငံရဲ့ရင်ကျေးမှုအမွေအနှစ်တွေကို Augmented Reality နည်းပညာသုံး Mobile App ထဲကနေတဆင့်အနီးကပ်လေ့လာနိုင်ကြမယ်လို့ Greek နိုင်ငံဝန်ကြီးချုပ်ကပြောပါတယ်။ We partnered with the Microsoft using very advanced augmented reality tools to give the opportunity ဒီလိုလာကြည့်တဲ့ဧည့်သည်တွေအနေနဲ့လက်ရှိမြင်နေရတဲ့ရှေးဟောင်းလက်ရာတွေကိုအခြေခံပြီးသူတို့လက်ကရင် Smartphone တွေပေါ်ကနေတဆင့်လွန်ခဲ့တဲ့25ရာစုကရှိခဲ့တဲ့အခြေအနေကိုမြင်ရအောင်ကျွန်တော်တို့ Microsoft နဲ့ပူးပေါင်းပြီးလုပ်ထားပါတယ်။တိတ်ကိုရှိပြတဲ့ Augmented Reality နည်းပညာသုံးပြီးရှေးဟောင်းသမိုင်းဝင်အဆောက်အဦ28ခုကို online ပေါ်မှာပြန်ပြီးဖန်တီးထားပါတယ်။အဲ့ဒီအဆောက်အဦတွေရဲ့နောက်ခံအကြောင်းတွေကဘာလဲဆိုတာသိနိုင်ကြားနိုင်အောင်လုပ်ပေးထားတာပါ။ကျွန်တော်တို့ရဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုဘာနဲ့မှမတူတဲ့ပုံစံသစ်နဲ့လေ့လာနိုင်ကြမှာဖြစ်ပါတယ်။အပြင်မှာရှိနေတဲ့အရာတွေကိုကွန်ပျူတာနဲ့ဖန်တီးထားတဲ့အရာတွေနဲ့ပေါင်းစပ်ဖော်ပြနိုင်တဲ့ Augmented Reality နည်းပညာကြောင့်ဟိုအရေးအိုလံပီယံမြို့မှာရှိခဲ့တဲ့အဆောက်အဦပေါင်း28ခုရဲ့အတွင်းအပြင်ကိုလေ့လာနိုင်ကြမှာဖြစ်ပါတယ်။ပြေးခုံပြစ်ပြိုင်ပွဲ၊လန်ဒန်ပြစ်ပြိုင်ပွဲစတဲ့အိုလံပစ်ပြိုင်ပွဲတွေကျင်းပခဲ့တဲ့နေရာတွေအပြင်ကမ္ဘာရှေးဟောင်းအံပွဲ9ခုထဲမှတစ်ခုပါတဲ့ဇူးစ်နတ်ဖျားရဲ့ဖျားချောင်းအခုခေတ်အိုလံပစ်ပွဲတော်တွေအတွက်အိုလံပစ်မီးတောက်ကူးတဲ့အခမ်းအနားတွေကိုနောက်ခံထားကျင်းပတဲ့ဟေရာနတ်ဖျားမရဲ့ဖျားချောင်း Greek ဘဘူးအမှုပညာဘိသုကပညာရှင်ကြီး Fadius ရဲ့အလုပ်ယုံအိုလံပစ်အားကစားသမားတွေအထူးဧည့်သည်တော်တွေတဲခေါ်တဲ့အဆောက်အဦအိုလံပစ်ပွဲတော်ကာလဘာသာရေးအခမ်းအနားတွေကျင်းပတဲ့အဆောက်အဦစတဲ့အိုလံပစ်မြို့တော်တွေကသမိုင်းဝင်အဆောက်အဦတွေကိုစမတ်ဖုန်းပေါ်ကနေမြင်ကြည့်လေ့လာနိုင်ကြပါတယ်။ Microsoft နည်းပညာကုမ္ပဏီကြီးကရှေးဟောင်းသမိုင်းဝင်နေရာတွေကို 3D သုံးဖက်မြင်ရုပ်လုံးကျွ Digital ပုံတွေအဖြစ်ပြောင်းလဲဖန်တီးရမှာကျွမ်းကျင်တဲ့ Iconem ဆိုတဲ့နည်းပညာကုမ္ပဏီနဲ့ပေါင်းပြီးတော့ရှေးဟောင်းအိုလံပီယံမြို့ရဲ့အခြေခံပုံစံတူတွေကိုဖန်တီးပါတယ်။မြေပြင်ကနေရောဝေဟင်ကနေပါရိုက်ကူးထားတဲ့ဓာတ်ပုံတွေကို Microsoft ရဲ့ဉာဏ်ရည်တု AI နည်းပညာနဲ့ရှေးဟောင်းအဆောက်အဦတွေကိုအတိအကျဆုံးအတူဆုံးဖြစ်အောင်ပြန်လည်ဖန်တီးထားတာဖြစ်တယ်လို့ Greek နိုင်ငံဆိုင်ရာ Microsoft Company ထွေထွေမန်နေဂျာကရှင်းပြပါတယ် We have taken photos from drones and third cameras and we have used the Microsoft AI technology to get waiting drone ရင်းဒီကင်မရာတွေသုံးပြီးကျွန်တော်တို့ဓာတ်ပုံတွေရိုက်ယူပါတယ်တိတ်နဲ့ခြိတဲ့ဓာတ်ပုံတွေကို Microsoft ရဲ့AI ဉာဏ်ရည်တုနည်းပညာသုံးပြီးလက်ရှိအတိုင်းတွေ့မြင်ရတဲ့သမိုင်းဝင်စာအုပ်ရဲ့အောက်ခြေမျက်နှာပြင်ကိုအရင်ဖန်တီးပါတယ်။အဲဒီနောက်မှာရှေးဟောင်းသုတေသနပညာရှင်တွေရဲ့အကြံပြုချက်တွေကိုကျွန်တော်တို့နည်းပညာနဲ့ပေါင်းစပ်ပြီးလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကဒီအစာအုပ်ဘယ်လိုပုံရှိခဲ့မလဲဆိုတာကိုအနည်းစပ်ဆုံးတူအောင်ဖန်တီးတာဖြစ်ပါတယ်။ Ethan Newton မှာ Microsoft Company ရဲ့ Data Center ကြီး3ခုဆောက်လုပ်ခွင့်အတွက် Greek အစိုးရနဲ့သဘောတူညီမှုရရှိခဲ့ပြီးတဲ့နောက်မှာအိုလံပီယံမြို့ဟောင်းကို digital နီးနဲ့ပြန်လည်အသက်သွင်းနိုင်အောင်လို့ Microsoft Company ကတနည်းခွဲကျော်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။ Ethan Newton က Olympic ပြတိုက်မှာဆိုရင်လဲ Microsoft Company ဖန်တီးထားတဲ့ HoloLens ကောင်းဆောင်မျက်မှန်တက်ပြီးတော့ Olympia မြို့တော်တွေကအဆောက်အဦတွေကိုသွားကြည့်နိုင်ကြပါတယ်။မြင်တွေ့နေရတဲ့ပုံတွေနဲ့ပတ်သက်တဲ့အချက်လက်တွေကိုလည်းမျက်စိရှိကမျက်မှန်မျက်နှာပြင်ပေါ်မှာဖော်ပြပေးနေပါတယ်။ HoloLens တက်ထားသူတွေအနေနဲ့PC 430လောက်ကရှိခဲ့တဲ့ Zeus တပ်ဖျားရဲ့ဖျားချောင်းကြီးတဲ့ကိုကိုယ်တိုင်ရောက်သွားပြီးတော့ပလင်ပေါ်မှာထိုင်နေတဲ့ AR မ Zeus နတ်ဖျားရုပ်ထုကြီးကိုအနီးကပ်မြင်ရမှာဖြစ်ပါတယ်။သ
ူရဲ့ဥကောင်းမှာဆောင်းထားတဲ့တန်လွင်ခဲ့ပုံစံမျိုးတန်လွင်ခဲ့တရဖူကိုအဲ့ဒီအချိန်တုန်းကအိုလံပစ်အကစားပွဲတွေမှာအနိုင်ရသူတွေကိုဆုချတာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းထောင်ချီကဘာတွေရှိခဲ့တယ်ဘလို့နေထိုင်ခဲ့ကြရဲဆိုတာကိုသိနိုင်အောင်လို့အချိန်တွေကိုနောက်ပြန်လှည့်ပေးလိုက်တယ်လို့ဤပညာနဲ့ပြန်လည်အသက်သွင်းပေးထားတဲ့အတွက်လူတိုင်းလွယ်လွယ်ကူကူလေ့လာနိုင်ကြပြီဖြစ်ပါတယ်။ရှေးနှစ်ပေါင်း2000ကျော်ကလူမှုအတိုင်းအဝိုင်းတွေဘလို့ရှင်သန်နေထိုင်ခဲ့ကြသလဲဘလို့စူးစီးခဲ့ကြသလဲအိုလံပစ်အားကစားပွဲတော်တွေကိုဘလို့ပြင်ဆင်ဆင်နွှဲခဲ့ကြသလဲလူသားတွေရဲ့အစွမ်းအစဘလို့ရှိခဲ့သလဲဆိုတာကိုလေ့လာပုံဖော်တဲ့နေရာမှာ Digital နည်းပညာအစွမ်းကြောင့်ပို့ပြီးတော့ထဲထဲဝင်ဝင်မြင်နိုင်သိနိုင်လာနေပြီဖြစ်ပါတယ် Nomi Sobori και άλλα παιδιά του κόσμου και άλλοι άνθρωποι σε όλο τον κόσμο. Καβάω μας ήρθε, και όνειρο λόγω κλείδι ούτε μακά, τα καβάλωγκα Ολυμπία Σιχαμιούγου λάμλε να εντιάρε του ρινίνε. Τα μάιου εσάω ούρυγου την νίνε λίλα να εντιά μέλου τεμάρε. Τρού νίνε τέκου τούζάρε ντουί γιόνλου για να εντιάλε μέλου τεμάρε. ဟိုးရှင်းနှစ်ပေါင်းများစွာတည်းကရှိခဲ့တဲ့သမိုင်းနဲ့ရင်ကျေးမှုအမွေအနှစ်လေးလာစရာတွေကို digital နီးနဲ့ထိမ့်သိမ်းထားတဲ့အတွက်သမိုင်းအထောက်အထားတွေပျောက်ပြတ်မသွားအောင်အထောက်အကူဖြစ်တဲ့အပြင်နောက်မျိုးဆက်သစ်တွေလေ့လာနိုင်ဖို့အတွက်လည်းအလွယ်တကူလက်ဆင့်ကမ်းပေးနိုင်မှာဖြစ်ပါတယ်။ Greek နိုင်ငံကိုကိုယ်တိုင်သွားပြီးမလေ့လာနိုင်သူတွေအနေနဲ့ကတော့ Microsoft Company ကဖန်တီးထားတဲ့ In Culture ဆိုတဲ့ website စာမျက်နှာပေါ်မှာသွားရောက်လေ့လာနိုင်ကြမှာဖြစ်ပါတယ်ရှင်။ကျွန်မဆူမြန်ပါပါ။မဆုံမြတ်မွန်စီစဉ်တင်ဆက်တဲ့ blogger တွေပြောသမျှအစီအစဉ်ကိုနားဆင်ကြကြရပါခင်ဗျာ။ခုဆက်ပြီးတော့တက်တန်ရောင်သတင်းလွှာကိုတင်ပြပေးပါဦးမယ်။ကမ္ဘာတစ်လောကအမှုပညာရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေအကြောင်းကိုမအေးတန်နာကျော်ကစူးစီးတင်ပြပေးထားပါတယ်ခင်ဗျာ။မင်္ဂလာပါရှင်။အားလုံးစိတ်လက်ပျော်ရွှင်ပေါ်ပါကြပါစေ။ကမ္ဘာရင်ကျင်းမှုရည်စည်းမှာခေတ်စားနေတာတွေထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာလောကကသတင်းတူတူရာတွေကိုတက်တန်ရောင်သတင်းတော်မှာပြောပြပေးသွားပါမယ်။ကျမအေးသနာကျော်ပါ။နိုဝင်ဘာလ10ရက်နေ့ကဗြိတိန်နိုင်ငံလန်ဒန်မြို့တော်မှာအထူးပွဲပြသွားတဲ့ House of Gucci ရုပ်ရှင်ကားမိတ်ဆက်ပွဲနေမှာတော့ဒီရုပ်ရှင်နဲ့ပါဝင်သရုပ်ဆောင်ထားတဲ့အဆိုတော် Lady Gaga သူ့ရဲ့ထူးခြားဆန်ပြတဲ့ Fashion ပုံစံတစ်မျိုးနဲ့တွေ့ခဲ့ကြရတာပါ။ဆိုင်းရီးဆရာမ Sarah Gay Forden ရေးသားခဲ့တဲ့ဝိတ္ထုတစ်ပုဒ်The House of Gucci, Sensational Story of Murder, Madness, Glamour and Greed. လူသက်မှု၊ယူသက်မှု၊လှပခံနာမှု၊လောဘတို့နဲ့ Gucci ကဟာဆိုတဲ့စာအုပ်ကိုအခြေခံပြီးတော့ပြန်ရိုက်တဲ့ရုပ်ရှင်ကားဖြစ်ပါတယ်. Gucci. It was a name that sounded so sweet, so seductive. Come, meet the family. Everybody, this is Patricia and this is my family. Kick his teeth out. They had it all. Wealth, style, Who wouldn't care for that? Italy ရဲ့နာမည်ကျော် fashion အမှတ်တံဆိပ် Gucci မိသားစုအကြောင်းနဲ့ Gucci ကိုစတင်တည်ထောင်ခဲ့သူတထေးကြီး Gucci ရဲ့မြည်ဖြစ်တဲ့အသက်46နှစ်မှာတက်ခံရတဲ့ Maurizio Gucci အကြောင်းဇာတ်ရင်တည်ပြီးရိုက်ကူးထားတာပါ Maurizio Gucci နေရာမှာမင်းသား Adam Driver ကသရုပ်ဆောင်ထားပါတယ်သူ့ကိုလူသက်သမားငှားပြီးတော့တက်ခိုင်းတဲ့ဇနီးဖြစ်သူ Patrizia Reggia နေနေရာမှာတော့ Lady Gaga ကသရုပ်ဆောင်ထားတာပါသူက1995ခုနှစ်မှာတော့သူ့ခမုန်းဖြစ်သူကိုတတ်ခိုင်းမှုနဲ့တရားစွဲခံရပြီးအပြစ်ချခံခဲ့ရပါတယ်။အီတလီရဲ့ကျေးရက်တဲ့အတိုင်းဝန်မှာနာမည်အကြီးဆုံးဒီအရှုပ်တော်ပေါ်မှာရေဂျီယာနီကမိန်ပဆိုးဖြစ်နေနာမည်တက်ခံရပြီးတော့ထောင်ဒဏ်18နှစ်ကြာခံခဲ့ရပါတယ်။2016ခုနှစ်မှာတော့သူထောင်ကပြန်လွတ်လာခဲ့ပါတယ်။အဆိုတော်လေဒီဂါဂါကတော့ A Star is Born ရုပ်ရှင်ကမှတစ်ခါအဓိကအမျိုးသမီးဇက်ဆောင်နေရာကတရုတ်ဆောင်ခဲ့ပြီးတော့အဲ့ဒီကနေပဲဇက်ဝင်တီအော်စကာဆုရခဲ့ပါတယ်။အကောင်းဆုံးအမျိုးသမီးတရုတ်ဆောင်အော်စကာဆုတွေလည်းစကားတင်ဆင်းမှာပါခဲ့တာပါအခု House of Gucci ရုပ်ရှင်စကားကိုတော့ဒါရိုက်တာ Ridley Scott ကညွှန်ကြားရိုက်ကူးပြီးတော့ရောမ Florence အပါအဝင်ဥရောပမြို့တော်တော်များများမှာရိုက်ကူးခဲ့ပါတယ်ဒီရုပ်ရှင်ကမှာနာမည်ကြီးရုပ်ရှင်မင်းသားမင်းသမီးတွေဖြစ်တဲ့ Jared Leto မင်းသမီး Selma Hayek နဲ့မင်းသားကြီး Al Pacino တို့လည်းပါဝင်တရုတ်ဆောင်ထားပါတယ်ဒီ House of Gucci ရုပ်ရှင်စကားကိုတစ်ကွာလုံးနိုဝင်ဘာလ24ရက်နေ့မှာရုံတင်မှာဖြစ်ပါတယ်ရှင်အမေရိကန်နာမည်ကျော်ရုပ်ရှင်မင်းသား George Clooney ကသူ့ကလေးတွေရဲ့မျက်နှာကိုသတင်းစာတွေမှာမဖော်ပြဖို့မီဒီယာတွေကိုပြန်ကြားသွားပါတယ်။သူ့ရဲ့အိတ်ဖွင့်ပေးစာကိုသတင်းမီဒီယာတွေကပြန်ပြီးဖော်ပြကြတာဖြစ်ပြီးတော့သူက Britain နိုင်ငံက Daily Mail သတင်းစာနဲ့တချို့သတင်းစာတွေကိုဥတီပြီးရေးထားတာဖြစ်ပါတယ်။
မင်းသား George Clooney ဟာလက်ဗနော်နယ်ပွားဗြိတိရှလူခွင့်ရေးရှင်နေ Emma Clooney နဲ့လက်ထပ်ထားတာဖြစ်ပြီးတော့သူ့ရဲ့ကလေးတွေကိုဓာတ်ပုံတွေသတင်းစာမှာဖော်ပြတာဟာသူ့ကလေးတွေအတွက်တကယ်အန္တရာယ်ရှိလို့ပါလို့ပြောထားပါတယ်သူရေးထားတဲ့စာထဲမှာဆိုရင်တော့ကျွန်တော်ဇနီးရဲ့အလုပ်ကသူများတွေနဲ့ထိတ်တိုက်ရင်ဆိုင်ရတာတွေရှိပါတယ်။ဒါကြောင့်မို့ကျွန်တော်တို့မိသားစုအနေနဲ့ဘေးကင်းအောင်လို့တတ်နိုင်သမျှသတိထားနေကြရပါတယ်။တကယ်လို့သာသတင်းစာစာဆောင်တွေမှာကျွန်တော်တို့ရဲ့ကလေးတွေရဲ့ဓာတ်ပုံကိုဖော်ပြလိုက်မယ်ဆိုရင်ကျွန်တော်ကလေးတွေကိုကာကွယ်နိုင်ဖို့မလွယ်ပါဘူးလို့သတင်းစာတိုက်တွေကို George Clooney ကစာရေးပို့ခဲ့ကြောင်းသတင်းစာဆောင်တွေထဲမှာဖော်ပြတဲ့သူ့စာထဲမှာပြောထားတာပါ။သူကပဲဆက်ပြီးတော့ကျွန်တော်ကလေးတွေရဲ့ဓာတ်ပုံကိုဘယ်သတင်းဌာနကမှကျွန်တော်မရောက်ခဲ့ပါဘူး။ကျွန်တော်တို့ကလေးတွေရဲ့ဓာတ်ပုံကိုဘဒုံးကမှလည်းလူမှုကွန်ရက်စာမျက်နှာတွေပေါ်မှာမတင်ခဲ့ပါဘူး။ဒီလိုတင်လိုက်ခြင်းအပြင်သူတို့လေးတွေရဲ့ဘဝအနေနဲ့အများကြီးရှိလာနိုင်ပါတယ်။အခုဟာကအစိုးရိမ်လုံပြီးတော့ရှောက်ပြောနေတာလည်းမဟုတ်ပါဘူး။တကယ်ကမ္ဘာပြည်ထနာရက်တွေပါ။တကယ်လည်းအကျိုးဆက်ဆိုးတွေကြုံရနိုင်တဲ့အနေအထားဖြစ်ပါတယ်လို့သူကရေးထားပါတယ်။ George Clooney နဲ့ Emma Clooney တို့ဟာ2018ခုနှစ်မှာအမွာကလေးနှစ်ယောက်မွေးခဲ့တာဖြစ်ပါတယ်။2023ခုနှစ်မှာအီတလီက George Clooney ရဲ့နေအိမ်မှာသူတို့နှစ်ဦးခီးသွွားဟန်လဲတွေ့ခဲ့ရတာကနေသူတို့တွေ့ပြီးတော့တစ်နှစ်မပြည့်သေးခင်2014ခုနှစ်မှာတော့ Venice မြို့မှာလက်ထပ်ခဲ့ကြတာဖြစ်ပါတယ်ရှင် Took my crew to Japan partied like Kardashians Took my besties to LA where the girls like to play We put our hoodies on in Philly where we started acting silly then we headed out to China Taylor said that's where we ဒီတက်တဲ့ရောင်တွင်လောအစီအစဉ်ကိုရေဒီယိုမှာအပတ်စဉ်တနင်္လာညနဲ့အင်္ဂါမနေ့အစီအစဉ်တွေမှာထုတ်လွှင့်ပေးနေပါတယ်ရှင်။ဒီသတင်းလောကိုရုပ်ရောတန်ရောအပြည့်စုံကြည့်ချင်တယ်ဆိုရင်ရုပ်မြင်သံကြားမှာစနေညထုတ်လွှင့်တဲ့ VOA အပတ်စဉ် TV မဂ္ဂဇင်းအစီအစဉ်မှာကြည့်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ online မှာဆိုရင်လည်း Facebook နဲ့ YouTube စာမျက်နှာတွေပေါ်မှာရှုစားနိုင်ကြပါတယ်ရှင်။ပျော်ရွှင်စရာကောင်းတဲ့နေ့လေးဖြစ်ပါစေနော်။တရာရှင်တို့နားဆင်ခဲ့ကြရတာကတော့မအေးတနာကျော်စီစဉ်တင်ဆက်တဲ့တက်တန်ရောင်သတင်းလွှာအစီအစဉ်ဖြစ်ပါတယ်ခင်ဗျာဒီနေ့လာနေညအတွက်အပတ်စဉ်ကဏ္ဍတွေကတော့ဒီလောက်ပါပဲတရာရှင်တို့ခုနားဆင်နေရတာကတော့ VOA မြန်မာပိုင်းအစီအစဉ်ရဲ့ဒီနေ့လာနေညပိုင်းထုတ်လွှင့်ချက်တွေဖြစ်ပါတယ်အခုဆက်ပြီးတော့ဒီနေ့လာညအတွက်နောက်ဆုံးရသတင်းအချင်းချုပ်ကိုဥတ္တမောင်တန်းကတင်ပြပေးပါအောင်ပါခင်ဗျာမြန်မာမှာပါပဲတရုတ်နဲ့အာဆီယံခေါင်းဆောင်တွေရဲ့ထိပ်သီးအစည်းအဝေးကိုတနင်္လာနေ့မှာကျင်းပခဲ့ပါတယ်။အွန်လိုင်းကတွေ့ဆုံဆွေးနွေးကြတဲ့ပွဲကိုနိုင်ငံရေးအဆင့်မဟုတ်တဲ့တန်တမန်တယောက်တက်မယ်လို့မျှော်လင့်ထားခဲ့ပေမဲ့မြန်မာကိုယ်စားလှယ်ပေါ်မလာခဲ့တဲ့အကြောင်းမလေးရှားနိုင်ငံရဲ့ဂျာယင်ဝန်ကြီးကအတည်ပြုပြောကြားပါတယ်။မြန်မာကိုယ်စားလှယ်တက်နိုင်အောင်တရုတ်နိုင်ငံကညှိနှိုင်းဆောင်ရွက်ခဲ့ပေမဲ့တချို့အာဆီယံနိုင်ငံများကနိုင်ငံရေးယာဒူးမရှိတဲ့ကိုယ်စားလှယ်ဖိတ်ကြားရေးကိုပဲ PRP ဆောင်ရွက်ခဲ့တယ်လို့မြန်မာစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ဒါကြောင့်မြန်မာစစ်ကောင်စီဘက်ကကိုယ်စားလှယ်တက်ရောက်နိုင်ခြင်းမရှိဘူးလို့ဖော်ပြခဲ့ပါတယ်။နေပြည်တော်တီးသန့်တရားရုံးမှာတနင်္လာနေ့တိုင်းစစ်ဆေးတဲ့သမ္မတဦးဝင်းမြင့်နဲ့ဒေါက်ဆန်းစုကြည်တို့ပေါ်ဆွဲချက်တင်ထားတဲ့သဘောဝဘေးအန္တရာယ်ဆိုင်ရာအမှုနဲ့ဒေါက်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့ဆက်သွယ်ရေးအမှုပို့ကုန်သွင်းကုန်အမှုတွေအတွက်ဒီနေ့နိုဝင်ဘာ22ရက်မှာလဲဆက်လက်ကြားနာစစ်ဆေးပါတယ်။ဦးဝင်းမြင့်ကိုဒေါက်ဆန်းစုကြည်ကိုပါဆွဲချက်တင်ထားတဲ့သဘာဝဘေးအမှုတစ်ခုစလုံးအတွက်အပိသလျှောက်လဲချက်တွေကိုဒီနေ့တင်ပြလျှောက်လဲခဲ့ကြတယ်လို့နေပြည်တော်ကလည်းဒါတဲ့သတင်းတွေရသိရပါတယ်။အဲ့ဒီနမူလုံးအတွက်လာမယ့်ဒီဇင်ဘာ6ရက်နေ့မှာဆုံးဖြတ်ချက်ချမယ်လို့တရားသူကြီးကသတ်မှတ်ခဲ့ပါတယ်။ Interpol လို့အင်္ဂလိပ်လိုသိကြတဲ့နိုင်ငံတကာရဲတပ်ဖွဲ့ရဲ့ညီလာခံကိုစစ်ကောင်စီကိုယ်စားလှယ်ဖွဲ့ကိုတရားခွင့်မပြုဖို့မြန်မာနိုင်ငံနဲ့နိုင်ငံတကာအရပ်ဘက်အဖွဲ့အစည်းပေါင်း259ဖွဲ့ကတောင်းဆိုလိုက်ကြပါတယ်။Interpol ဥက္ကဋ္ဌနဲ့အတွင်းမူအပါဝင်အလုံးမှုဆောင်ဖွဲ့စည်းကိုပြေပို့တဲ့ဆာမှာဖော်ပြခဲ့တာပါ89ချိန်ပြောက်ထွေထွေညီလာခံကိုပြည်ထောင်စုဒုတိယဝန်ကြီးဒုတိယဗိုလ်ချုပ်ကြီးတန်းနိုင်ဦးဆောင်တယောက်မှဖြစ်တယ်လို့ဆာမှာဖော်ပြထားပါတယ်အာဏာမသိမ်းမီဖိနှိပ်မှုဘူဝါဒနဲ့ရဲတပ်ဖွဲ့ကကျူးလွန်ခဲ့တဲ့အကြမ်းဖက်ဖိနှိပ်မှုတွေအတွက်ဒုတိယဗိုလ်ချုပ်ကြီးတန်းလန်ကတိုက်ရိုက်တာဝန်ရှိတဲ့ပြည်ဥရောပသမဂ္ဂရဲ့ပိတ်ဆို့ရေးယူရဲဆင်းမှလည်းသူ့နာမည်ကိုထည့်ထားတဲ့အကြောင်းဆာမှာဖော်ပြထားခဲ့ပါတယ်တဲ့ရင်ချုပ်ကိုဥတ္တမောင်တန်းကတင်ပြပေးခဲ့တာပါခင်ဗျာဒီကနေ့ညအတွက်အစီအစဉ်ထုတ်လို့ရမှုကတော့မဆုမွန်ဖြစ်ပါတယ်ဆက်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ El Santos နဲ့ PJ Elliot တို့ဖြစ်ကြပါတယ်ကျွန်တော်ကတော့ဇော်ဝင်လိုက်ပါခင်ဗျာဒီကိုနားဆင်အားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်သရရှိမြန်တဲ့ကွာမြန်မာပြည်သူပြည်သားအားလုံးလူဝင်ဆန္ဒတွေအမြန်ဆုံးပြေဝပြီးတော့ဘေးရန်ခတ်သိမ်းကင်းကျင်းနိုင်ကြပါစေခင်ဗျာ